Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Nam mô Tát Đa Bích Hoa Tô E Ha Tô Tam Ma Tam Bồ Tát Ta Bồ nô chao pa ni phi sâu nô mù tô kinh lý ta ni chế đô ma kinh sinh vi bù sô thú bù khánh rô mù thai tô tì á lông dông bù si á mê cú cô rô rai thú thuyên vi tì rô mù tô thú miết xoa phi á sếp hô vai Tamami Sui Pao Nu Mingala Vashin Thera Vara Kamathan Lansing Tinnan Ma Chu Su Vadi Yai Kha Thak Po La Do Di Ma Di Mimi Dwa Do Lakao Kamiya Dwa Do Lakao Achu Phit Thong Si Vi Loka Gu Aung Ja Ba Si Aung Lo Ni Loka U Ti Vi Lu Miao Chin Ya Ta Gu Khan Za San Za Nang Ja Ba Si Shun Lan Chem Yi Bi Lu Yin San Na Pi Wa Ja Ba Si Nhật đó chính nhật đó thì bên nhà phi nhân viên thi về chỉ nương nhà này tu cho sinh hoạt nhau chỉ nên hết tình sự từ mai y à này chuyện chuyện linh mà gì đó như ý muốn bị đó tên là chỉ bao gì chứ nhân ni nó thâu nó sinh nó cũng nghe ở gần là ngay ấy tao chả ni này à sẽ liên nhau tên là Y tên là nguyên tia su mẹ chen ne abhidhamma go tin yu le la le chin cha ba mi nhân ni vai tia sakha si sinh go sa tu ma vi shin si sinh tong khu si pi nhân ni nga na yi ma chao na yi tu bo tia yi ya pai nwe a tong cha chin lan nya pa tan a pai 15 anandara pisayo tama nandara pisayo a pai ti go ekamaha kamathana siya Nitananasiyaro Ukkodita Bhivanta USA ma Tingcha Pucha Vami Nyani Chao Nai ma Khunanai Dana Kana Ne Diya Shumachin Kana Nyani Khunanai ma Khunanai Lisa Nga Amiphi Kana Nyani Khunanai Lisa Nga ma Shanai Tisa Bhyu Sutao Mya Webi Yani Diya Sakhangu Yana Vame Shin Tin nan video ni tin nan ma su nya go winmeta.org website tuin lakaw winmeta facebook tuin lakaw winmeta youtube channel ni mitta nanda youtube channel tuin lakaw alin.org website tuin lakaw ya yu le la nain ja ba de shin dhamma me swe tu ro sin paung nu anan do nanda nga ba go u khai ywe mitta po bi Siyaro gu garwa piu ga dhamma dhipin gu sa tin cha ba gong su. Bauta gu no anano, dhamma gu no anano, tanga gu no anano, mata pitu gu no anano, asiya gu no anano, nano nanda ngava gu shikho ba yi piya. Siyaro shin tunya piya dibiro ro ne winiya tatawa paunu di angwira hontu biyan kincha ba si abya pisa hontu seisinye kincha ba si anika hontu kosinye kincha ba si dukhi atana pariharantu Chan chan mama, chan chan tata phe, mimiro yi khanda ungu yue sao nang cha ba se. Dukkha moksan tu, sinye dukkha ma lumyau cha ba se. Yatha latta tampati to, mawe kisan tu, yashi pito, sinsu chan da ma, miyuli cha ba se ne. Kamataka, kandalin, kuvan osa shi cha go in. Siyaro shinye phiya, Siyaro bhiyan kima zi, seisinye kima zi, gosinye kima zi, jama chanda swapi, kana ungu, tarana ungu, yuesao nai ma zi. Siyaro tama, mye bhuta yi diyaro miyago,
တင်ယူလေးလာခြင်းခွင့်ရကြရသည့်အတွက်ဘုသူကျေးဇူးကြီးမားလာပါသည်ရှင်ဖုရား။တပည့်တော်တို့သည်မြတ်ဗုဒ္ဓ၏တရားတော်များကိုယုံကြည်လေးစားစွာတင်ယူလေးခြင်းအားထုတ်ပါမည်ရှင်ဖုရား။အနိုင်သူပြီးသွားဖြစ်နေတဲ့ဘုန်းကြီးတို့သင်္ဏန်ဆာကြအောင်နော်အလုံးနမောတတ္တသုံးညရှုစုပြီးတော့သင်္ဏန်ခန္ဓာပြန်ကြအောင်ရနမမောတတ္တောဘဂဘဂဝဝါတတောောအရအရဟဟံတောသမ္ဓမမ္မာသမ္သဗမ္ဗုဒ္ဓုဒ္တဓာနမနောမောတတ္တဘဂဝါတောသောအရအရဟဟတောံသမ္မာသသမ္ဗမ ုဒ္ဗ္ဓုဒ္ဓတ္တနမနောမောသတ္တမ္မာဘဘဂဂဝဝါတောတောအရရဟတောတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ပိုင်းချိန်ပိုင်းနဲ့တရားထိုင်မဲ့ပုဂ္ဂိုလ်တွေသင်္ဍန်တက်မဲ့ပုဂ္ဂိုလ်များတရားထိုင်တဲ့ကုသိုလ်သင်္ဍန်တက်တဲ့ကုသိုလ်တွေမှာသီလကုသိုလ်ရအောင်၅ပါးသီလအကျဉ်းနည်းနဲ့ယူကြအောင်နော်အားလုံးလိုက်ဆုံးမယ်အာမ္ဗန္တိအဟံဗန္တိတိတရဏီနာသဟတိတရဏီနာသဟပင်စသီလံပင်စသီလံသမာဓိယာမိသမာဓိယာမိဣဒံမေသီလံဣဒံမေသီလံနိဗ္ဗာန်တာနိဗ္ဗာန်တာဣစ္ဆေယောဣစ္ဆေယောဝန္တုအတုအပမဒိနာသံပါရိတံအာမဗန္တိပါရှင်ဖေဟာဝိနဒီနေ့2022ခုနှစ်ဩဂုတ်လ6ရက်စနေနေ့ညနေပိုင်းသဘောတရားရပိုင်း285ချိန်မြောက်ထေရဝါဒဓမ္မကမ္မထာလမ်းစဉ်သင်ကြားဖို့ချက်ချက်ကတော့အတုံးချကျင်လံမြတ်ပဋ္ဌာန်းပိုင်း16အနန္တရာပစ္စယောသမန္တရာပစ္စယောအဒီနေ့မှာစပြီသင်ရမှာဟမ်ဒါစနေနေ့ဖြစ်ဟမ်ဩဂုတ်လ6ထင်တယ်ဩဂုတ်လ9ရက်ရှိတယ်ဘုန်းကြီးပြောတော့မှားတယ်2022ခုနှစ်ဩဂုတ်လ5ရက်ပေါ့နော်ဒီနေ့ဒီနေ့မှာတောက်ကြာတောက်ကြာနေတောက်ကြာနေခုနလေးပြန်ကြည့်ဒီနေ့သင်ပေးမှာကပြန်ပေးတာဒီနေ့သင်ပေးမဲ့အကြောင်းအရာကဟုတ်လားငါရဲ့တောက်ချာနေညနေပိုင်းထေရဝါဒကမ္မဋ္ဌာန်းဓမ္မလမ်းစဉ်တောက်ချာကျန်လံမြတ်ပဒအပိုင်း15ပေါ့အနန္တရာပစ္စယောသမန္တရာပစ္စယောဒီနေ့မှအနန္တပစ္စည်းသမန္တပစ္စည်းစတင်ပေးမှာပေါ့ဒီပစ္စည်းကိုလေ့လာတော့မယ်ဆိုတော့ဘုန်းကြီးတို့ကအလိုရမလဲဆိုတော့ဒီပစ္စည်းကိုမလေ့လာမီတည်တင်တိတိုက်တာလေးတွေအရင်ကြောကြာမယ်လေ့လာမယ်ဘာတွေတိထိုက်လဲဆိုတော့လောကမှာသဘာဝဖြစ်စဉ်နေရာမှာတရားရေးရှိတော့ဘုန်းနော်အဲဒီနေရာမှာတရား၅ပါးဆိုပြီးမဆူလေးလည်းပေးထားတယ်နေရာမှာတရား၅ပါးနေရာမှာတရား၅ပါးအဲဒီ၅ပါးကိုအရင်ပြောပြမယ်နော်အိမတရား၅ပါးကနံပါတ်1ကပိစနိယမနံပါတ်2ကဥတုနိယမနံပါတ်3ကကမ္မနိယမနံပါတ်3နံပါတ်4ကဓမ္မနိယမနံပါတ်5ကစိတ်တနိယမပိစနိယမဆိုဘုန်းကြီးတို့မျိုးစင်မှာဖြစ်တဲ့အပင်တို့အပင်အသီးတွေဟာမျိုးစင်နဲ့တူစွာဖြစ်ပေါ်လာတဲ့သဘောမဇိုးမှာဖြန့်စင်းလို့စီမံလို့ဖြစ်လာတာပေါ့တရားကစီမံလို့ဖြန့်စင်းလို့ဖြစ်လာမှုသူ့တဘာဝအတိုင်းပဲဒီမျိုးစေက
ဒီပင်ဖြစ်မယ်။နောက်အဲ့ဒီမှာတခါထူးထူးခြားခြားပေါ့နော်။ဘုန်းကြီးတို့ဒီစိုက်ပျိုးနေတဲ့ပုံစံတွေဆိုပုံပြီးတော့ကလပဲခြုံရုံဘာလို့ပြောတော့ဒီမှာတော့ဆာမပြောတော့တော့မြောက်ရကုအညွန်ကအဖြောင်းလက်တက္ကိနယ်မျိုးရိုးတွေကြတော့တက္ကိနယ်ဆိုတဲ့မျိုးတွေကြသစ်ပင်ကတောင်းရကုန်လို့ရနေကြပန်းလို့ဘာလို့ကြနေရှိရပဲကိုမျက်နာနဲ့မာလာနုံတွေမာလာမာလုံးတွေဒီမှာဆာမတွေ့တာလို့အဲ့ဒီညွေတွေကြသစ်ပင်ရှိရပဲရှေ့ရှုပြီးဖြစ်တယ်ဘုန်းကြီးတို့ကအုံသီးလို့ဘာလို့ဆိုထိတ်မှပေါက်လေးတွေဒီရာလေးတွေပါလာတော့ဒါတော့သူ့ရဲ့ဗီဇနေရာမှာတိုင်ဖြစ်တာမဟုတ်ဘူးမှာဘန်စင်ပြုလုပ်စီမံလာတော့မဟုတ်ဘူးသူဗီဇနေရာမှာတော့ဖြစ်တယ်ဒါဗီဇနေရာမှာဥတုနေရာမှာဥတုတွေလည်းဒီသားတယ်နော်ဥတုနေရာမှာဥတုနေရာမှာမှာသူဥတုဒုက္ခလာနဲ့သူအပင်များအသည်များပွင့်လာပြုတော့ဒါမျိုးတွေပေါ့အဲ့ဒါလည်းဘယ်သူမှပြုလို့ဆရာမလို့နော်ဒီကူလာကစုံလာမှာဆိုရင်ဟောလာဘာပန်းနေပွင့်နေစာယူသူ့လာနေသူပဲဆောင်းရနေမယ်ဆိုဘာပဲပင်နေပွင့်နေသူ့လာနေတယ်ဒါတော့ဥဒုနေယမနောက်ကမ္မနိယမကမ္မနိယမဆိုတော့ဘာလဲဆိုတော့ဘုန်းကြီးတို့သတ္တဝါတွေကရှေးကပြုခဲ့တဲ့ကံနဲ့တူစွာအကျိုးပေးပါဇူမပြုလို့ထားတာမဟုတ်ကံနဲ့တူစွာအကျိုးပေးပါကိုယ်အတိတ်ကကောင်းကံတွေပြုခဲ့ရင်တော့ကောင်းတဲ့အကျိုးတွေပေးတော့အတိတ်ကမကောင်းကံတွေပြုခဲ့ရင်တော့မကောင်းတဲ့အကျိုးတွေပေးပါတယ်ဒါနဲ့ပတ်သက်ဘုရားလက်ထက်ကဖြစ်ပြလေဒီနိယမတရားဆိုတော့ဘုန်းကြီးတို့ဓမ္မသင်္ကတိထကတာဒီမှာပါတယ်ပေါ့မှတ်စုပဲပထမမှတ်စုတဲ့ခုနပြကြည့်လိုက်မနိယမတရား၅ပါးဘုန်းကြီးပေါ်ပြတာအဲ့ဒီမှာဒီနိယမတရားကဓမ္မသင်္ကတိထကရာလို့ခေါင်းညာပြပြောတာဆိုင်သားတွေကတော့ထာတာလိထကရာပေါ့နော်ဓမ္မသင်္ကတိပါဠိတော်ဘုရားဟောတာအဲ့ဒီဘုရားဟောမှာပဲပြန်ဖွင့်လို့ဒါထာတာလိထကရာခေါ်တယ်ဓမ္မသင်္ကတိထကရာလို့အဲ့ဒီအတိုင်းခေါင်းညာယူပြောနေမှာကမ္မနိယမတတ္တဝါတွေကကိုပြုလုပ်ထားတဲ့ကံတိုင်းခံကြဖြစ်ကြပါတယ်ဟုတ်ဘုရားလက်ထက်ကဖြစ်ပြလေးနဲ့ဒီမှာပြောကြအောင်ပါကံအကျိုးပေးဖို့ကမ္မနိယမသူဘုရားလက်ထက်တော်ချိန်ကာကသာဝတိမြို့ပေါ့ကုန္ဒလာတိုင်သာဝတိမြို့ကုန္ဒလာတိုင်ပြည်မြို့တော်သာဝတိမြို့မြို့တော်ရဲ့တကားနာမှာရွာလေးရှိတယ်ပေါ့အဲ့ဒီရွာလေးမီးလောင်ရင်မီးလောင်တဲ့အခါကျတော့ဒီအိုးအောက်မှာရေအိုးတွေအောက်မှာခံထားတဲ့ကရုပ်ကြီးအချောင်းကလည်းမီးလောင်မီးလောင်လေတိုက်တဲ့ခါကျဒီကရုပ်ကိုရမီးလောင်တာနဲ့ပေါ်ပြန့်တဲ့လေလက်တူပါသွားတာပါသွားတဲ့ချိန်ကောင်းကင်လေးကြီးတဲ့ကောင်းလေးပြန်လာသူကကွက်တီသွားပြန်ဒီကလည်းပေါ်ပြန့်တဲ့သွားတယ်ကြီးကလည်းပြန်လာတဲ့ချိန်လည်းပဲဆွတ်ပြီးတော့ကြီးကမြေပြုတ်ကြပြီးတေတော့တာတိုက်ဆိုင်တစ်ခုပေါ့နောက်သမုဒ္ဒရာရဲ့ရှိရမှာတော့လေကြီးတွေသင်္ဘောကြီးတွေ ਨੇ လေကြီးကြီးပေါ့နော်အဲ့ဒီပေါ်မှာပစ္စည်းပစ္စည်းတွေတင်ပြီးတော့ဂုံရောင်းဝယ်လောက်ကြအဲ့လိုသွားရင်လေသမုဒ္ဒရာအနေကောင်တော့မှာဒီလေသင်္ဘောကြီးကရွက်နဲ့လွှင့်တော့လည်းမသွားဘူးသူတို့ပါလာတဲ့ဆက်တွေ ਨੇ သွားခိုင်းတော့လည်းသွားလို့မင်းအောင်လုံးလို့မရဘူးအဲ့ဒီမှာသင်္ဘောပေါ်မှာရှိတဲ့ပုံကတည်းကတိုင်ပင်ကြတယ်။အင်းငါတို့သင်္ဘောပေါ်မှာတော့မကောင်းတဲ့ပုံကပါနေပြီ။ရှေးတို့ကနီးစနစ်ပေါ့နော်။မကောင်းတဲ့ပုံကမဲချပြီးတော့ဒီမကောင်းတဲ့ပုံကိုဒီမှာပါနေဖယ်ရှားကြမယ်ဒီလိုတိုင်ပင်ကြ။အဲ့လိုတိုင်ပင်တဲ့အခါကျဒီသင်္ဘောလေးတကြီးရဲ့အမျိုးသမီးပေါ့နော်။သူ့အမျိုးသမီးပြန်မဲချတော့ကြတယ်။အဲ့လေတကြီးဆိုတော့တကထပြီမဲချမဲပြန်လို့ပြန်တယ်ဒုတိယချိန်နဲ့သူပဲကြတတိယချိန်နဲ့သူလည်းကြအဲလေတကြီးသင်္ဘောတကြီးလည်းဘာမှမတတ်နိုင်တော့သူတယောက်အတွက်နဲ့များတော့ပျက်စီးမခံနိုင်ဘူးဆိုပြီးတော့သူမျိုးသင်္ဘီကိုလဲပြန်တဲ့ကိုဆွဲပင်လေတဲ့ပြစ်ချလိုက်တာပေါ့အ
အဲ့လိုပြချလိုက်တာလည်းပြိုင်နေခုနလေသိမောကြီးကချက်ချင်းကြီးတို့ကသူပေါ့လေဟုံနဲ့ဆက်ဟုံနဲ့ချက်ချင်းထွက်သွားလို့ရပါတယ်ဒါတခုပေါ့ယတနာနောက်တစ်ခုကပါလဲဆိုရန်တပတောင်ချီရင်လှိုင်ကူတခုမှာရှင်းရှင်းရန်တော်တွေကျတော့ဒီတောင်လှိုင်ကူတွေပါလဲတိတ်ဆိတ်မှုရတာအဲတောင်ချီလှိုင်ကူတခုအဲ့ဒီမှာသွားပြီးတရားအထုတ်တရားအထုတ်နေတော့ငလင်လောက်တာလို့သဘာဝဘေးအလို့ရှိမှာပေါ့တခုတရားကြောင်းတဲ့လောက်လိုက်တော့တောင်ထိတ်တခုကပြိုကျလာကြောက်တော့အကြီးကြီးကသူ့ရဲ့လှိုင်ကူဝမှာဒီတိုင်းသွားပိတ်တဲ့တရားရန်တော်ရှိမှာလဲဒီပုံရပါဘူးဘေးမှာလဲဒီကြောက်တော့တခုကပိတ်ထားလိုက်တော့အတွင်းထဲမှာဒီရန်တော်ခုနှစ်ပတ်လို့နေနေရခုနှစ်ပြည့်တဲ့အခါကျဒီကြောက်တော့ညသူ့အသူပဲအလိုလိုလိတ်ကြပြီးမွဲ့သွားပြန်အဲ့ဒီအကြောင်း၃ခုပေါ့နော်ဒီမြတ်စွာဘုရားစေတုံအကြောင်းဟိုမှာသတင်းသုံးတရားဟောနေတဲ့အချိန်မှာဒီအကြောင်း၃ခုကဘုရားကြီးရောက်လာတော့မေလျှောက်ကြတော့ပေါ့အဲ့ဒီမှာမြတ်စွာဘုရားသူတို့သုံးရဲ့အတိတ်အကြောင်းအရာလေးဟောပါတယ်အဲ့ဒီသုံးခုထဲမှာကြီးကရှေးလူဘောလူဖြစ်စဉ်ကာလတုန်းကလူကနွားနဲ့ဖက်ပြီးအသက်မွေးအောင်ကြောင်းလိုရတာပေါ့ဘုရားညာဒေသတွေမှာဆိုနွားတွေနဲ့လဲထွန်ရတယ်ဂုံတွေလိုရတယ်ဂုံတွေထွန်ရတယ်အစာရအဲ့လိုလုပ်တဲ့အခါကျဒီနွားကခိုင်းတဲ့တိုင်မလုပ်ဘူးပေါ့ဗျာချိတ်ကံဖြစ်နေအဲ့တော့နွားကိုခိုင်းတဲ့တိုင်ဆုံးမလို့ချိန်နဲ့ရိုက်လို့များပါနဲ့လုပ်လို့များဆိုဘာလုပ်လဲဆိုနွားရဲ့လယ်ဘေးမှာကောက်ရိုးတွေကောက်ရိုးကိုယ်လုပ်အဲ့ဒီလယ်ဘေးမှာဆုပ်ပြီးတော့မီးနဲ့တိုက်လို့တယ်အဲ့မှာနွားလည်းပေးသွားအဲ့ဒီသူလုပ်ခဲ့တဲ့အကုသိုလ်ကံကြောင့်ကိုအခုကကြီးဖြစ်တဲ့ခါကျတော့ဟုတ်လားကောင်းငင်မှာပြန်သွားတဲ့ချိန်မှာခုနကမိကယုတ်ကွင်းကလေနဲ့ပင့်တက်ပြီးလာဆုပ်ပြီးလက်ဆုံးရှုံးသွားခုနလေတဲ့ကြီးရဲ့ဇနီးမယားကြောင့်ဘာဖြစ်လဲဆိုရှေးအတိတ်ဘဝတုန်းကသူကခွေးတကောင်စိတ်ဆိုးပြီးဘာလုပ်လာလဲဒီခွေးလေးကိုသူကအစာလည်းမပေါ်အောင်လေဘေးမှာတဲကိုဆွဲပြီးတော့ရေထဲမြစ်ထဲချောင်းထဲကိုနှစ်သပ်ပြလိုက်တာအဲ့ဒီဘောကအဲ့ဒီကုအကုသကနေချောင်းကိုဟောဒီဘက်ဘောမှာလေတကြီးကတော့ဖြစ်ပင်မယ်လို့ရှိအကုသကချောင်းကိုပင်မမသွားနိုင်မယ်နေရနေမှာမဲချပြီးတော့ပင်လေထဲမှာတဲကိုလေဘေးဆွဲပြီးပစ်ချအသက်ခံတဲ့ပြင်မျိုးရောက်တော့နော်ယဟန်တော့နော်လိုင်းကူတကူထဲမှာတောင်းတောင်းရဲ့တောင်းချင်းလိုင်းကူတကူထဲမှာအထုံနေသူကဘယ်လိုလဲဆိုရှေးအတိတ်ဘဝကနွားကြောင်းသားဖြစ်ခဲ့နွားကြောင်းသားဖြစ်စဉ်ကာလကနွားကြောင်းသားတို့သွားဒီသွားပေါ့နွားတွေနဲ့မောင်းစစ်ချက်တွေရှောင်းမောင်းနွားတွေကြောင်းကြောင်းရင်ကြောင်းနဲ့တောင်းကိုတောင်းဖို့တကူနာရောက်သွားတော့ဘုရကောင်တွေဘုရကောင်အဲဒီတောင်းဝင်ဝင်သွားတယ်ဝင်သွားတော့မြင်တော့နွားကြောင်သားကဘာလုပ်လဲအဲ့ဒီသူသွားတဲ့တွင်းပေါက်တွေကုန်လိုက်ပိတ်တာပေါ့ခဲဒီအားရနဲ့ကုန်လိုက်ပိတ်ပိတ်ပြီးတော့နေဝင်မွေးချုပ်သွားတယ်ခဲသူကအိမ်မှာနွားတွေတိတ်ပြီးရွာပြန်သွားတယ်အဲ့ဒီနေရာကိုနွားကြောင်သားဘုရားတော်တော်နဲ့ရောက်မလားခုနှစ်လောက်နေမှဒီနွားချက်နေရာရောက်တယ်သူခုနကအရင်ဘက်ကလောက်ထားခဲ့တဲ့ဖိုလ်လေးပေါ့လေအိမ်မှာသွားကြည့်အိမ်မှာသူကအပေါက်မှန်မြဖွင့်ပေးလိုက်တော့အပေါက်မှန်မြဖွင့်ခုနှစ်လုံးလို့စမစားပြီးအာနေပြီးတော့ထွက်လာတယ်ပုံလေးမြအိမ်မှာသူကတနာပြီးမတဘဲနဲ့လွတ်ပေးလိုက်အဲ့ဒီအာဟုတုကံဒီကြောင့်ကိုကိုရံဘဝလန်ကူထဲမှာခုနှစ်ရက်တိုင်းနဲ့ပိတ်လောင်ပြီးခံစားတာပြောတယ်အဲ့မှာဖျားဟောသွားတာလေဘာလဲနတ်အန္တလိခေကောင်းငင်မှာအန္တလိခေကောင်းငင်၌ထိတော့တည်တဲ့ပုဂ္ဂိုလ်ဟာပါပကမ္မမိမိပြုလုပ်ခဲ့တဲ့မကောင်းမှုမျိုးစိမှနတ်ဘုံစတိမလွတ်ဘူးနော်ကိုက
မကောင်းမှုတွေလောက်တာတွေကြောက်လို့ကောင်းငင်မှာတက်ပြီးတော့လာကဘာတက်ပုံမဲ့ဟိုတက်ပုံမဲ့ဒီတက်ပုံမဲ့အဲ့မကိုပြုတ်လောက်တာအကုသိုလ်ကတော့မလွတ်ပါဘူးဘယ်နေရာပုံလို့နေအခုကောင်းငင်မှာသွားနေတယ်ကြီးနော်မတော်တဆမတူတူသူအကုသိုလ်ကံရကြီးဘလို့မှမဖြစ်နိုင်စေရဖြစ်နိုင်စေအကြောင်းမရှိတဲ့မိကွန်းလာဆုပြီးပေးပါတော့နော်ကိုပြုတ်လောက်ထားတဲ့ကံနာသမုဒ္ဒမစ္စီသမုဒ္ဒလည်း၌တီတော့တီနေတဲ့ပုဂ္ဂိုလ်ဟာလေပပကံမောမိမိပြုလုပ်ခဲ့တဲ့မကောင်းမှုအကျိုးမှာနာမုစတိမလွတ်ဘူးကုသမုဒ္ဒရာရေးလဲရောက်တယ်ဟုတ်လားရေးလဲရောက်တယ်ကျန်နေဟုတ်လားဒုဋ္ဌာလည်းနဲ့ဘာမှထိခိုက်စရာအကြောင်းမရှိဘူးဒါပေမဲ့လူကကဆက်ရောက်လာတော့ဒီသမောသားတွေကဘာလုပ်လာလဲမကောင်းတဲ့ပုဂ္ဂိုလ်မဲချပြီးရှားတော့သူ့ဘက်ထပ်တလဲလဲကြာတော့ဒူရအကုသကံအဲ့လိုကြိုးပေးလာအဲ့လိုပြောကျင်လာတော့မကောင်းမှုတွေပြုလုပ်ပြီးတော့သမုဒ္ဒရာလည်းမှာသွားပုံနေသည့်တိုင်တော့မှကိုယ့်ရမကောင်းမှုတွေစိုက်ကမလွတ်ပါဘူးဒါကိုပြောကျင်တော့နောက်တစ်ခုကတော့ဗာလဲဆိုတော့နပပတနာဥယောရံပဝိတပပတနာတောင်တို့ဥယောရံတောင်ကောင်းတောင်ပေါ့နော်ပေါ့ကိုယ်အောင်မြေအောင်လှန်ကိုကြီးတွေပေါ့နော်ဒီလိုလှုပ်ပြီးတော့ကိုယ်သေးသေးကြောက်လို့ပိဋကဝင်၍ထီတော့တီးနေပုံနေတဲ့ပုံကိုဒီပါပကမမင်းပြုကြတဲ့မကောင်းမှုအကျိုးမှနာမုတ်စတိမလုပ်ဘူးမကောင်းမှုဒုစရိုက်တွေလှုပ်တာနော်ကိုယ်ပြုလုပ်ထားတဲ့ကံအတိုင်းနော်ဘလိုက်ကြောက်လို့ဒီခေတ်မှာဥမင်းလည်းကောင်းတယ်တူးနော်ကိုယ်တွေမြေကြီးထဲမှာပေါ့လုံလုံချုံဖြစ်အောင်လို့ဘလို့ပဲလှုပ်လို့အာကုဒကမကောင်းကျိုးတွေပေးလိုက်မလွတ်ပါဘူးလို့ဘုရားဟောတာ။နဝိစတိတောသကတိပတိတောယထထီတောမုံစီယပပကမ္မံ။ကိုပြုလုပ်ထားတဲ့နော်မကောင်းမှုဒုစိုက်တွေပြုလုပ်ထားရင်ဘယ်နေရာဘယ်ဒေသပဲပုံနေလို့နေနေမလွတ်မြောက်ပါဘူး။ဒါပြောသွားတယ်ပေါ့ဗျာဟမ်ညမပြခေါင်းမှတ်စုပေးထားတယ်အဲဒီခုနပေးဒီမှာမှတ်စုဒီမှာအနန္တပစ္စည်းမှာနောက်ဓမ္မနိယမဓမ္မနိယမပါမယ်နော်ဓမ္မနိယမအဲဒီမှာဘုန်းကြီးမှတ်စုပေးထားတော့တရားလောင်းတို့ရဲ့အောက်နာလေးမှာဓမ္မနိယမအပေါ်မှာပေါ်မှာလေးကြီးအောက်ရောက်ကြုတ်ပြောတော့မှာစာနာလေးနိယမတရား၅ပါးဆိုအပေါ်တက်လောင်းဘောမံဟောတက်လောက်ဓမ္မနိယမဆိုတာဘာလဲဆိုတော့အဲအဲ့ဒီမှာဓမ္မနိယမဖျားလောင်းနေပရိသတ်နေတည်တဲ့အခါပြီးတော့အများကြီးပေါ့နော်သူရဲ့ပါရမီဘုံကံနေကြောင်းမို့လောကဓာတ်တောင်းလုံးကတုံလောက်တာငလင်လောက်တာပေါ့ဖျားလောင်းပရိသတ်နေတည်တဲ့အခါကျလည်းသူရဲ့ပါရမီတွေကြောင်းပါရမီဘုံကံပါကြောင်းငလင်လောက်တယ်ဖျားဖြစ်တဲ့အခါမှာလည်းငလင်လောက်တယ်ဓမ္မစစ်ကြဟောတဲ့အခါလို့ဖျားပရိနိဗ္ဗာန်ဆံဘာအာယုသင်္ခါရလွတ်တဲ့အခါလို့ပရိနိဗ္ဗာန်ဆံတဲ့အခါလို့မြတ်ဒီမှာဖျားရဲ့ဘုံကပါရမီတွေကြောင့်လောကဓာတ်တစ်တောင်းလုံးပေါ့နော်ဒီဘုံကြီးတော့32ဘုံကလောကဓာတ်တစ်ခုပေါ့နော်အဲဒါလောကဓာတ်တစ်တောင်းလုံးကတစ်ပြိုင်တည်းတည်းလှုပ်ရှားသွားအဲဒါမျိုးအဲဒါကတော့ဓမ္မနိယမဒါဘုံကရောင်တော့လို့လို့ဘုံကပါရမီရှိတဲ့ပုံကိုရဖြစ်ရုပ်ဖြစ်စဉ်ဓမ္မတာပဲဒါကိုဓမ္မနိယမလို့ခေါ်တယ်စိတ်တနိယမဆိုတော့ဘာလဲဆိုအာယုန်နဲ့ဓာရပေါင်းစုံတိုက်စင်များပြုလို့သူစီမံမှုခြင်းများစိတ်အစင်တွေသူ့အနေနဲ့သူ့ကိစ္စနဲ့သူဖြစ်တဲ့သဘောမျိုးပေါ့ခုဘုန်းကြီးကအနန္တပစ္စည်းလေးလာတော့မယ်ဆိုဒီစိတ်တနိယမသဘောကိုလေးလာတယ်စိတ္တနိယနာသောတေချာလေးလာထားမှာဒီနန္ဒရပစ္စည်းဖြစ်စဉ်အတိနော်အဲ့တော့ဝီထိပေါ့ဗျာဘုရားရိုက်မှာဝီထိဇာလေးပြတာအဲ့ဒီဝီထိဇာလေးကြည့်ကြမယ်နော်အောက်မှာဝီထိဇာလေးအဲအဲ့ဒီမှာနော်ဝီထိတွေဘုန်းကြီးတို့ပေါင်းရေးထားပါနော်ဒီဝီထိတွေကိုလေ့လာမယ်အကုန်လုံးသိတာကဘုန်းကြီးတို့ဒါကတိတော်ဝင်ငါစနာပုဂ္ဂိုလ်ပစ္စည်းတာဒါသက္ခုဝင်ဉ္စသောတော်ဝင်ကာဏဝင်ဇေဝဝင်တမ္ပတိဇံတဏိတအဝုတ်ထောသောခုနှစ်ခြင်းတရားနှစ်ခြင်းပုံဝင်ပေါ့ဒါကတော့ဟိုသက္ခုတရားဝိသီသောတရားဝိသီကာဏတရားဝိသီဇေဝတရားကာယတရားပြေဆွတရားဝိသီခေါ်တယ်
နော်တကယ်လို့ဘုန်းကြီးတို့ကဘွားတကူအရင်ဘွားသေးလာပြီဒီဘက်ဘွားပဋိသင်နေလိုက်နော်သေတာနေတယ်ဘာမှမကြောက်ခဏလေးပဲဖြတ်ကလေးသေးပြီဘွားတကူရောက်သွားတာဒါပဋိသင်နေလိုက်ပဋိသင်နေတည်တဲ့ဥပတိပင်ပြီးတော့ဘဝ15ကျ16ကျမနောရဝဆံပြီးတော့ဒီမှာလောဘဆော9ချိန်ဖြစ်တရားယုံပေါ့ဒီလိုမသိမချင်းဒီအားရတော့ဖြတ်သွားဒါလေအကုန်လုံးတွေ့ရတွေ့ရပေါ့တာတော့နော်ဒါကဘုန်းကြီးတို့ပဋိသင်္ဍေဝီတိနော်မိရကကြတော့ဒီဘဝရလာပြီဆိုတော့မြင်ကြအောင်နေမြင်မဲကြားကြအောင်လားတကူတရားမြင်ယူပါဝင်အစင်းကိုမြင်မဲသာတော်အတန်ကိုကြားမယ်ယူပါဝင်အစင်းမြင်ကိုယ်ရှိမှတွေ့လိုက်ကြုံလိုက်ကိုယ်မျက်စိကောင်းမယ်ဆိုတော့ငကုပေါင်းစုံတိုက်ဆိုင်မိလာရင်ဒီစိတ်စင်တဲ့စကုသကုဒ္ဒရာဝိထိသကုဉ္စစိတ်ဆဲစိတ်စိနေညာတဏ္ဍာရင်းနဲ့တံဖြတ်ပါမှာအနောအတန်နဲ့နာပေါင်းဆုံးတိုက်ဆိုင်မိလာရင်တိဒဝဘုံကစီလဘုံကိုပိစေပိစရဝဆံတောတောတဝဉ္ဉ္ဘအနံနဲ့နှာခေါင်းတိုက်ဆိုင်လိုက်ဒီမှာကာနဝဉ္ဉ္စားစရာနဲ့ရှာတွေ့ဆုံးလိုက်ဇေဝဝဉ္ဉ္ကိုမှတကုတွေ့ချိလိုက်ရင်ဒါကာယဝဉ္ဉ္တကမနောဒွါရစိတ်ထဲမှာဖြစ်တဲ့အနောဒွါရအဲ့ဒါကြတော့သူကစိတ်ထဲမှာပဲဖြစ်နေစိတ်ထဲမှာဖြစ်နေကဘုံငါးစလနာဘုံကုတ်ဖြစ်ရမတော်တာဝိဆံသူလည်းဇောခုနှစ်ချိန်ပေါ့ဘုန်းကြီးတို့ဟိုမှာဘုန်းကြီးတဝိတိအရင်တော့ကဝိတိရှိကသကုရဝိတိနောက်ကမတော်တာဝိတိဒီလိုတန့်ပြန်လာအဲ့လိုပေါ့စတဲ့တူတူပါနော်ဖြစ်ရောဖြစ်စရာအဲ့လိုဖြစ်တော့သကုရဝိတိလုံးဝနဲ့မြင်သိစိတ်ကမဖြစ်ဘူးနောက်ကမတော်တာဝိတိတွေဆက်ဖြစ်မှာမြင်သိစိတ်ကြားသိစိတ်တို့ဒါတွေကဖြစ်တယ်ဒါကလက်ရှိဘဝမှာနောက်ကတေဂာဏိကာလမှာဖြစ်တဲ့ဗရဏသာနာဝိထိပေါ့ဗရဏသာနာဝိထိကလည်းနှစ်မျိုးဖြစ်နိုင်တာပေါ့နော်သကုရတော့ပြင်စွာတော်ဗရဏသာနာဝိထိရှိတယ်မနောရတော်ဗရဏသာနာဝိထိဖြစ်စဉ်ပြင်စွာတော်ဗရဏသာနာဝိထိဆိုထုံးစံတဲ့တိတော့ဘုဘုံကသနာဘုဘုပိစေရာပြင်စွာဝေဇာနော်ဒီမှာသကုဉ္ဉ္သောတာဝဉ္ဉ္ကာနာဝဉ္ဉ္တကုတရားမြင်မယ်ကုတရားကြားမယ်ဆိုသောတာဝဉ္ဉ္ပေါ့တကုအနံ့ရမယ်ဒါပြောရင်အဲ့ဒါဆိုကာနဝင်းသံတရားတဏိရာဝုထောသူကြမနနာတဏ္ဍဆိုတာ5ချိန်ပေါ့တရောင်း2ချိန်နော်နောက်ဘဝင်သုတိပြီးတော့သေးသွားဘဝတစ်ခုရောက်သွားဒီမှာတော့ဇောနောသုတိကြတော့ကျန်တော့အဲ့လိုမျိုးမျိုးရှိတော့ပေါ့ဒါရေပုံရဘုံကြီးရေးထားတော့နော်နောက်ပြီးတော့ဘုံငါဆရဏမနောဒရမရဏတဏ္ဍဝိထိဆိုရင်ဘုံငါဆရဏဘုဂုပြောင်းမနောဒဝိဆံအရဏတဏ္ဍဆို5ချိန်ပေါ့ပြီးတော့တရားဝင်ကျေပုံဝင်သုတိဒီလိုမှတ်တာ။နောက်ဒီဝိရိဖြစ်စဉ်လေးတွေပေါ့နော်။ဒီဖြစ်စဉ်လေးတွေအကြောင်းအကျိုးဖြစ်စဉ်လေးတွေအဲ့အောက်မှာဘုရင်ဆောင်ပုံလေးနဲ့သက္ကရာဝိရိတစ်ခုလောက်ပြောချင်တာအောက်မှာဆောင်ပုံလေးရေးတာအပေါ်တန်လိုက်တကယ်အဲ့ဒီမှာနော်မြင်သိစေဖြစ်ကြောင်းခုနကဝိရိဇာလေးနဲ့ရှင်ပြခြင်းနဲ့ဘုန်းကြီးအရှင်တို့ကပြတဲ့ဝိရိဇာနဲ့ရှင်လိုက်လည်းရတာကိုကြည့်အရှင်တို့ကကျုပ်အဲ့ဒီမှာမြင်သိစေဖြစ်တယ်ဆိုတာကရှိကယူပါယုံကလည်းရှိရမယ်ကိုယ်မျက်စိကလည်းကောင်းရမယ်အဲ့ဒီနှစ်ခုပေါင်းစုံတိုက်ဆိုင်လာပြီးတဲ့အခါမှာမြင်သိစိတ်ဖြစ်တယ်ဒါကတော့ဘုန်းကြီးတို့ရေပုံရအဓိကအကြောင်းရင်းတွေပြောတယ်ဂျန်တဲ့အကြောင်းရင်းတွေလည်းရှိသေးတယ်ဘုရားကတော့အဲ့ဒါကိုနှစ်ခုကိုပဲမြင်သိစိတ်ဖြစ်ကြောင်းနေနေပြဂျန်တဲ့အကြောင်းရင်းတွေဟောဒီမှာနော်ဒါကတော့တကယ်ဖြစ်စင်ပေါ့နော်ဒီသုရဝိတ္တသောရဝိတ္တနောက်မှာဒီမနောရဝိတ္တသုံးလေးချိန်တော့ဖြစ်ပြီးမှသာလင်ဒီမြင်သိစေကြားသိစေအနံ့သိစေဒါပဲစုပဲဝါဆိုဆုံးဖြတ်နိုင်တာဟုတ်အဲ့တော့ဒီမှာဒါလေးပြောချင်တာဗာလဲဆိုဒီသကုရတော်ဝီဒီဖြစ်တဲ့ခါမှာဒီယူပါယုံနော်ဟောဘုန်းကြီးဆိုတော့ယူပါဝင်ကြည်ရံပြန်နေဒီတော်ဘုံကဆိုတော့ဘုံဘုံဖြစ်စရာဝဆန်းဒီမှာတဏ္ဍာရီကဒီစိတ်စင်နေသူ့အတူတန့်ဖြစ်သွားတာနော်အဲ့တော့ဒီမှာကြည်လိုက်ပါလို့ဒီမြင်သိစေဖြစ်ဖို့ဆိုရင်ဒီလရှိကယူပါရောအစင်းယူပါရောလည်းရှင်မဲ့ကိုမျက်စိအကြည့်တတ်ကလည်းကောင်းအောင်ပဲဒီနှစ်ခုပေါင်းဆုံးဒါကအများဆုံးသိဒါပေမဲ့ဘာကြံသေးလဲဆိုဘုန်းကြီးတို့အလင်းရောင်မရှိဘဲနဲ့ဘုန်းကြီးရဲ့ရုပ်ကိုမမြင်နိုင်မမှောင်သွားမယ်ဆိုရင်ဘုန်းကြီးရုပ်ကမပေါ်တော့ဘူးပေါ့အမျိုးပေါ့ကိုကအလင်းရောင်ရှိနေလို့မြင်နေရတော့နော်အဲ့တော့အာလောကစက္ခာလောကလေဒီဆရုပ်ပြရရေးတာစက္ခာလောကသကုကသကုတာရမျက်စိအကြည့်တရားလည်းရှိရမယ်။ယူပကအစင်းယူပါယုံလည်းထင်ရမယ်။အာလောကဆိုအယောင်လင်းအလင်းယောင်လည်းရှိရမယ်အာလောက။ပြီးတော့
အလင်းရောင်ရှိပြီမဲ့လို့ဆင်ញနှလုံးသွင်းမှုမရှိရင်လည်းပဲနော်မနတိကဆင်ញနှလုံးသွင်းမှုကလည်းရှိတယ်နော်မနတိကရစေတေခေါ်ဒီမနတိကရစေတေတရားလည်းအကြောင်းနော်အခုဘုန်းကြီးအတန်ကိုအာယုံပြုနေမယ်ဆိုရင်ဒီယုတ်ကဘဝဝါသွားမှာဆင်ញနှလုံးသွင်းမှုမရှိတော့ဘုန်းကြီးယုတ်ကိုတခြားကြည့်နေမယ်ဆိုရင်နော်အတန်ကဝေဝါသွားမှာမနတိကရကအဲ့ဒါပြောနော်မနတိကရစင်ញနှလုံးသွင်းမှုကလည်းရှိရ။ကိုကအခြားအာယုံတကူသွားစင်ញနှလုံးသွင်းပြီးအတန်ကောရုပ်ကိုပျောက်သွားမှရှိရဘလောက်ပေါလုံးနေဒါမျိုးပြောတယ်။ပြီးတော့မြင်သိစိတ်ဖြစ်ကြောင်းတရားကတော့မူရင်းကတော့အကုန်လုံးသိတာကစကုပတာရာယုံနဲ့ယူပါယုံပေါ့နော်။ကိုမျက်စိခြေတန်းနဲ့အစင်ယူပါယုံ။ဒါပေမဲ့လို့အဲ့ဒါအကြောင်းကတော့ဒီနှစ်ခုတင်ပေါ့ဘူးနော်။အဲအာလောကအလင်းရောင်လည်းရှိမှမနတိကာရဆင်ញနှလုံးသွင်းမှုကရှိမှနော်အကျိုးတရားတစ်ခုဖြစ်ဖို့အတွက်အကြောင်းများစွာဖြစ်တယ်ဒီဟာကိုပြောချင်တယ်နော်အဲ့တော့ဆိုလိုတာဒီမြင်သိစိတ်ဖြစ်ဖို့အတွက်ဒီအကြောင်းတွေအများကြီးပေါင်းစုံမှဖြစ်တယ်ဒါမျိုးမှတ်ထားမယ်နော်ဇာတိစိတ်အောက်မှာကြည့်လိုက်ဇာတိစိတ်ဟုတ်လို့အတန်ကိုဘုန်းကြီးကိုဗုဒ္ဓမယုတ်ကိုကြည်နေတယ်နော်အတန်ကဂယုဆိုင်လိုက်တဲ့ကာကြတော့ဒီတော့ဝေငါစရာပုဂ္ဂိုလ်ပြပြစရာဝိစံဇာတိစိတ်အဲ့မှာကိုကနားကလည်းကောင်းရမယ်ဘုန်းရှင်တန်ကလည်းရှိရနားကောင်းမယ်အတန်မရှိနဲ့မကြောက်အတန်ရှိပေမဲ့လည်းနားမကောင်းရင်လည်းမကြားနိုင်ဘူးပေါ့ဒါကြောင့်မို့နာမူရင်းကတော့သောတာနဲ့တတ္ထာပေါ့သောတာကနာအကြည်ယုတ်တတ္တာကအတန်ယုတ်ပေါ့ဒီနှစ်ခုပေါင်းစုံတိုက်ဆိုင်ပြီးလာတဲ့အခါမှာဇာတိစိတ်ပြဒါရင်လားဆိုမဟုတ်ဘူးเนาะဘုန်းကြီးတို့ပိတ်ဆို့တာမျိုးအပေါ့ကြားမရှိမင်းနဲ့ပိတ်ဆို့တာမျိုးဆိုဘာမှမကြားနိုင်เนาะမအိမ်ထဲမှာအတန်နေလုံးနေပြီဆိုဘုရားဘာသာမှမကြားတော့ကျောင်းထဲမှာတန်နေပြီးမှဘာသာမှမကြားတော့အဲ့ဒါမျိုးဆိုเนาะအပေါ့ကြားလည်းရှိမှဒီဈာတိစိတ်ကဖြစ်တယ်အပေါ့ကြားမရှိဈာတိစိတ်မဖြစ်ဘူးတော့ဆင်ញနှလုံးသွင်းမှုကလည်းဖြစ်မှာဆင်ញနှလုံးသွင်းမှုမရှိရင်လည်းဘုန်းကြီးဘာပြောနေလို့နေနေစိတ်ကဒီပေါ်မှာမရောက်ဘူးဆိုရင်ဘာပြောမှမသိအကြောင်းအကြောင်းလေးမျိုးပေါ့အလေဒီဆရာတော်ဘုရားကြီးရေးထားတဲ့အတိုင်းကိုယ်ကမှတ်ထားရင်လည်းပိုကောင်းခုနလိုသဘောတရားရေးနေလည်းမှတ်ထားရင်တော့ရပါတယ်ဘုန်းကြီးငယ်ငယ်ကတော့ဒါလေးတွေကျေရတော့နေသိစိတ်ဖြစ်ကြောင်းတရားများဆိုစက္ကန့်လောကရူပထင်ပြီးမနတိလေးလီစက္ခုကိုလေဆရာတော်ပြရေးတာဈာတိစိတ်ဖြစ်ကြောင်းတရားများဖြစ်ခဲ့ပါသောတာကာသတတ္တထင်မြင်မနတိလေးလီသောတာကိုသောတာပတာဒါယုတတ္တယုနော်အာကတတ္တသောတာကာသသောတာအာကတအဲ့ဒီလိုခေါ်ရအောင်အာကတအင်းလင်းပြင်အပေါ့ကြားပါနော်မနတိကာရအဲ့ဒါသောတာဝိညာဉ်စိတ်ဈာတိစိတ်ဖြစ်ကြောင်းတရားလေးပါဒီလိုမှတ်ထားနော်အနန္တစိတ်ဖြစ်ကြောင်းတရားလေးပါခန္ဓာဝိညာဉ်စိတ်ဒီမှာခန္ဓာဝိညာဉ်စိတ်နော်ခန္ဓာတော်ဝိထိအဲကြဒိဋ္ဌဝင်ဘုံကဆလနာဝင်ကိုပိစိတ်နော်သကုတ္တရာဝိထိသောတာတရာဝိထိခန္ဓာတရာဝိထိအဲ့ဒါဘယ်လိုဖြစ်လဲခန္ဓာစိဝါကာယပေါ့ဟုတ်လားဂာဏိဝါတာပြာခန္ဓာဝါတာနော်ဒီဘောနငယ်လုံးကြီးတည်းဖြစ်ပေါ့ကာဏဝါဒကာဏထင်ပြီးမနတိလေးလူကာဏဘုံကာဏဆိုတော့ကိုယ့်ရဲ့နှကောင်းအကြည်ရောကလည်းကောင်းမှာနှကောင်းအကြည်ရောနာစီနေမှာနှကောင်းပိတ်နေပဲအနံ့ရတော့မလဲနော်ပြီးတော့ကာဏယုဘေးမှာလည်းအနံ့ကရှိမှာမကောင်းတဲ့နာကောင်းတဲ့နာဒီလိုရှိမှာဒီနှကောင်းလာတိုက်ဆိုင်ပြီးအနံ့ရဒီတော့ဒီအနံ့လည်းရှိနှကောင်းအကြည်တာလည်းရှိပြီမဲ့လို့လေးမရှိလည်းဒီနံ့ကမရဘူးနော်နေလုံးဝမရှိလေးပြတ်နေလေရှိမှဒီနံကလေရသေးလာပြီးနှကောင်းလာတိုင်းဆင်ញနှလုံးသွင်းမှုကလည်းရှိမှဆင်ញနှလုံးသွင်းမှုမရှိတဲ့ဒီနံဘာနာမတော့မသိပါဒါလေးကြက်ထားပေါ့ကာဏဝါဒကန္ဓာထင်ပြီးမနတိလေးလီကန္ဓာဘုံဒါအနန္တိစိတ်ဖြစ်ကြောင်းတရားကာဏဝိညာဉ်စိတ်ဖြစ်ကြောင်းတရား၄ပါးနောက်ဇာတိစိတ်ဖြစ်ကြောင်းတရား၄ပါးစိန်ဝါတပရာသထင်ပြီးမနတိလေးလီစင်ဝါဘုရှာအကြည်နော်ရှာအကြည်တကလည်းရှာအကြည်ရောက်ကလည်းကောင်းနေမယ်ရှာကွဲနေမယ်ရှာပူပေါင်းနေမယ်ဘာမှမသိပါဘူးဘာရသမှမသိ
စားစရာလည်းဒီပေါ်တင်ပြီးစားလိုက်မှာနော်ရတာစားစရာပြီးတော့မနတိကဆင်ញံလို့အတပဆိုတာရေပြောတာနော်ရေတနော်ရေတပအတပရေရေတရှိမှအစုတ်တရှိမှဒီရတာပေါ်တယ်နော်အစုတ်တရှိစားစရာအရသာမရှိဘူးနော်ဘုန်းကြီးတို့တခါတလေပြောတာရှိပါတယ်နေရာရဘာမှကိုရသာမရှိဘူးချော့ကက်ကက်ကြည့်ပါဘူးရှိတတ်မရှိတဲ့သဘောမျိုးအစိုးတတ်မရှိတဲ့သဘောမျိုးပြောတာအဲ့လိုမျိုးမှတ်ထားမှာစိန်ဝါတပသတ္တထေတိမနတိလေးလီစိန်ဝါဘုဒါဆောင်းပုလေးကြက်ထားလို့မှတ်လို့ရတယ်နောက်တစ်ခုကကိုယ့်အကူသဘောတရားရေးနဲ့မှတ်လို့လည်းရတယ်အသက်ကြီးလာတဲ့အခါကျဒီသဘောတရားရေးအပိုင်းကပိုမှတ်လို့လွယ်တယ်ဘယ်လိုပိုင်းကျတော့ဘုန်းကြီးတို့ဒီဆောင်းပုလေးတွေပေးရင်မှသူတို့သဘောတရားရေးအပိုင်းပြောတော့ပြောတယ်သူတို့သဘောပေါက်တဲ့ကလေးရှိတယ်သဘောမပေါက်တဲ့ကလေးရှိတယ်အမမောရဒါရအောင်ကြက်ထားကွာဆိုတာပြီးတာအဲ့လိုသွားနော်တွေ့ထီစီစီဖြစ်ကြောင်းကာယထရဝိထီပေါ့နော်ဒိဋ္ဌဝဘဝစရာဘုဂုပိစရာပြစရာဝဇာကာယဝဉ္စစိတ်တံပတိဆိုင်တန်တိနာဝတ္ထသောတရာယောမျိုးတွေ့ထီသိစိတ်ဖြစ်ဖို့အတွက်ကိုအကြည်ယုတ်ခန္ဓာကိုယ်ကြီးမှလည်းနော်အကြည်တက်ကောင်းတကုတ္တရာပေါ့နာယောဂဘာညာပြင်းနေဒီလိုထီလဲဒါမသိတော့ဘူးခံစားမှုမရှိတော့ဘုရားဘာယုနဗိယလည်းထင်ရှားတဲ့ဘုရားဘာနဲ့ဘုရားဘာတကွာလာထီရထီတဲ့ကမ္မထထပတဝီကျဉ္ဉ္ထဏလာထီတာမျိုးကြောင့်ပူထင်ရှားတော့ပူရဲနော်ပြင်းပြင်းထဏလာထီတာမျိုးပူရာအေးရာမျိုးထထပတဝီမျိုးပေါ့ပြင်းပြင်းထဏထီတာမျိုးထင်ရှားထီတာမျိုးအဲ့ဒါမျိုးယောနိတော်မဏိကဆင်းရဲနှလုံးသွင်းမှုလည်းရှိမယ်အဲ့ဒီအကြောင်းလေးမျိုးကြောင့်တွေ့ထီသိကာယဝိညာဉ်စိတ်ကဖြစ်တယ်ဒီလိုမှတ်တယ်ကာယထတ္တထတ္တပတဝီခက်မှာကြံထမ်းနဲ့ထင်ရှားတဲ့ပတဝီဘုဒ္ဓဘာထင်ပြီးမနတိလေးလေးကာယဘုဟောဟောမနောဓာရဒီမနောဓာရမနောဓာရကကြံတွေးတဲ့စိတ်အရှင်ကတော့ကြံစီတဲ့စိတ်ဒီလိုပြန်တော့အတွေးစိတ်ပါပဲဘုန်းကြီးတို့တွေတရားရှုမှအတွေးစိတ်အတွေးတွေဝင်လာပြီဘောဝင်လာတရားဝင်လာနော်မျက်စိမိတ်နားပိတ်ထားရကြကြဒီမျက်စိနားလျာကိုဒီဟာရမဖြစ်ပင်မလို့အတွေးစိတ်ကတခုတခုတခုဆက်တိုက်ဝင်ဒါဒီအတွေးစိတ်မနောဝิญဉ်စိတ်ခေါ်နော်အဲ့ဒီမနောဝิญဉ်မနောဓာတာမနောဓာတာနော်အနောဘဝင်းအချိတနော်မနောဓာတာဆိုတာကမနေ့ကပြောခဲ့ပြီဘဝင်စိတ်ကိုလည်းခေါ်တယ်မနောဝိဇ္ဇာနဲ့တကွာဖြစ်တဲ့ဘဝင်စိတ်ကိုလည်းခေါ်တယ်ပြီးတော့ဟရိယဝတ္ထုကိုလည်းခေါ်တယ်ဒါမျိုးခေါ်တယ်နော်မနောဓာရဆိုတာကစိတ်နှလုံးသားမှာရှိတဲ့ဒီမနောဟရိယဝတ္ထုပေါ့ဒီနော်ဒီနှလုံးသားမှာတည်တဲ့လက်တစ်ဖက်လောက်ရှိတဲ့သွေးပေါ့အဲ့ဒီဟာကိုဟရိယဝတ္ထုလည်းခေါ်တယ်အဲ့ဒီပုံမှာပဲမနောဓာမနောဘဝင်အကြည့်တက်လေးကတည်နေဘုန်းကြီးတို့စဖြစ်ခါစားမှာတော့ဘဝမှာစားပြီးဟိုဘဝသေပြီးသေတာနဲ့ဖြစ်တာဘာမှမကြောက်ခဏလေးဥပ္ပတိပဲသေတာလည်းဥပ္ပတိသုတိကဥပ္ပတိပဲတခါလေးဖြစ်ပြီးဒီဘဝပရိသတ်နဲ့တည်လာတာနော်ဘဝတစ်ခုမှာအစာဆုံးစိတ်ဟာဒါဘုန်းကြီးတို့ပရိသတ်နဲ့စိတ်ပဲဘဝတစ်ခုရဲ့အဆုံးစားစိတ်ဟာသုတိစိတ်ပဲသုတိရဲ့စိတ်နဲ့ပရိသတ်စိတ်ကဘာမှကြောက်နော်ခဏလေးပဲနော်အဲ့ဒီဈာကာလတစ်လျှောက်လုံးပေါ့ဘဝရဲ့ဆက်မပြောင်းဖြစ်တဲ့စိတ်မျိုးပေါ့နော်ဒီမှာသုတိနဲ့ပရိသန္တိလိုရင်းသုတိဥပ္ပတိပဲခဏပြေးသေးသွားတာနော်ဒါဘုန်းကြီးတို့ကဟိုသေခြင်းတရားကိုကြောက်လန့်နေကြတာနော်ဒီသေခြင်းတရားမဆင်ញင်တာလည်းပါတယ်ပေါ့ကိုယ်မကောင်းမှုတွေထူဆိုင်လောက်တာလည်းပါတယ်ဘာရောဒီကိုစွဲလန့်နှစ်သက်မြတ်လို့တွေလည်းပါတာပေါ့နော်တရားတွေသူတို့ကောင်းတရားတွေကောင်းကောင်းကြားကြနေတာအာမတုတ်တာနော်ကြောက်တာနော်တကယ်တမ်းကျတော့သေခြင်းတရားကဘာမှတော့မဟုတ်သဘာဝတစ်ခုပဲသုတိဥပတိပဲခဏပဲဖြစ်တည်ပြတ်ဟောဘဝတစ်ခုရောက်သွားတာဒါပဲနော်ဒါပဲဘုန်းကြီးတို့ကဒါကြောင့်ကြောက်ချင်းကြောင့်ဒီကြောက်စိတ်တွေပြေတော့ဘာလို့အောင်လဲဆိုသေခြင်းတရားတွေချင်းဟိုနေ့ကဆင်ခြင်ရတယ်အတုပတရားတွေကြောင့်ကလည်းဆင်ခြင်ရမဆင်ခြင်တော့သူကြောက်တာပဲအဲ့ဒါမှကြောက်တာမဟုတ်တဆေသေးလဲကြောက်ဟောလဲကြောက်တရားလဲကြောက်အကုန်ကြောက်တာဟုတ်လားဒီတရားတွေမှာမရှုမခင်အောင်ဆိုဘုန်းကြီးတွေဆိုကြောက်ကံနေပေါ်တာတဖို့ခက်ထက်ကံနေအောက်ဆင်းဖို့ခက်လူတွေလဲဒီတိုင်းပဲအဲ့ဒါမျိုးဖြစ်တော့အကြောင်းမို့
ဘုန်းကြီးတို့အခုနောက်ပိုင်းမှာဆိုသေခြင်းတရားတွေခြုံလာအတုဘတွေခြုံလာရှုမှတ်တဲ့နေ့တွေသေချာပြောနေအဲ့ဒီအကြောင်းရှိပါအဲ့လိုဆင်ញင်ထားလို့ခြင်းနေသေခြင်းတရားကိုကြောက်ကြောက်လန့်လန့်မရှိဘဲနဲ့တရားတွေဆင်ញင်ထားတဲ့အတွက်သေခြင်းတရားတွေလက်ခံနိုင်တဲ့အတွက်ရင်ဆိုင်ရတာပေါ့ကြောက်ကြောက်လန့်လန့်သေရမယ်ဆိုရင်တော့သေတော့သေကြရတာပါလေငင်းလို့မှမရဘူးချိန်ကြသေကြမှာဘုန်းကြီးတို့လည်းသေအကုန်လုံးသေကြဒါကြီးကြောက်ကြောက်လန့်နဲ့သေသွားမယ်ဆိုရင်တော့မကောင်းတဲ့ပုံကရောက်ဖို့သေချာတော့နော်ကိုယ်တီတီငင်းငင်းသူတို့ကောင်းတရားလေးနဲ့ဆင်ញင်နှလုံးသွင်းပြီးတဘောဖြစ်စေတယ်ဆင်ញင်နှလုံးသွင်းပြီးသေမယ်ဆိုကောင်းတဲ့ပုံကရောက်နိုင်တာပေါ့နော်ဒီလိုမှတ်ထားပြီးတော့ဒီကြံတွင်းစိတ်ဖြစ်တယ်ဆိုတာကဒီမနောဘဝင်ပေါ့ဗျာဒီသုတိနော်ကိုဘုန်းကြီးတို့ပဋိသန္ဓေနေခဲ့ကြနေပြတော့မွေးလာပြီးမသိမချင်းဖြစ်နေတဲ့စိတ်တဲ့ဘဝင်နေပဲဘဝရည်နော်ဆက်လက်ဖြစ်နေတာဘဝရဲ့စိတ်ပိုင်းဘဝရဲ့အကြောင်းဘဝတစ်ခုလုံးဖြစ်စေတာဘဝင်စိတ်ပဲနော်သူကပဲချိန်လောက်လွဲလဲဝိသီဟုတ်လားမြင့်သိစိတ်တွေဖြစ်နေဇဂုရတာဝိသီဖြစ်မှာပေါ့နော်လှုပ်ရှားတဲ့စိတ်တွေဖြစ်နေတဲ့ချိန်လောက်ပဲမဖြစ်တာငြိမ်သက်တဲ့စိတ်တွေဖြစ်နေသမျှကာလပတ်လုံးဘဝင်စိတ်ကြမသိမချင်းဖြစ်နေတာနော်ပရိသန္ဓေရဲ့သုတိဈာတွင်အများကြီးဖြစ်ပရိသန္ဓေနဲ့သုတိစိတ်ကတော့တစ်ချိန်ပဲဖြစ်တာပဲပရိသန္ဓေစေဥပတိပင်ဒါပဲတစ်ချိန်ပဲသုတိဥပတိပင်ဒါပဲတသက်လုံးဖြစ်နေတာဘဝင်စိတ်တွေဘဝင်စိတ်တွေဖြစ်မယ်တခါတရံဝိသိစိတ်တွေဝိသိစိတ်ဆိုလှုပ်ရှားတဲ့စိတ်တွေအခုမြင်သိစိတ်ဘုန်းကြီးကြီးနဲ့မြင်သိစိတ်ဖြစ်မယ်ဘုန်းကြီးသာနာတော်နေကြားသိစိတ်ဖြစ်ဒါလှုပ်ရှားတဲ့စိတ်တွေခေါ်တယ်အလှုပ်ရှားတဲ့စိတ်တွေနော်အဲကြံတဲ့ချိန်ကျတော့ဘဝင်စိတ်တွေဖြစ်နေတယ်။အာတွေးနေရဲဆိုတာမလို့တော့ဝိသိစိတ်တွေဖြစ်မှာပေါ့။ဒါလည်းလှုပ်ရှားတဲ့စိတ်တွေပဲ။နော်။ဘဝင်စိတ်ကြတော့မလှုပ်ရှားဘူး။ငြိမ်သက်နေတဲ့အခါဘဝင်စိတ်တသက်လုံးဖြစ်တယ်။ဒီတော့ကြံတွင်းစိတ်တွေဖြစ်ဖို့အတွက်မနောဘဝင်จิตရဲ့ဟရိယဝတ္ထုရဲ့ဓမ္မာယုံဆိုတဲ့အာယုံပေါ့စိတ်ထဲမှာထင်တဲ့အာယုံဓမ္မာယုံ။ကြံတွင်းစရာအာယုံပေါ့။ပြီးတော့မနတိကာရအမနတိဖြစ်နေဓမ္မထင်ပြီးမနတိနော်လေးလီမနာဖို့မမာလေးထက်လိုက်ဒါရေးဒီလိုပါမာတော်ဒါလေးဒီဆက်လို့ပြားရေးထားတော့ဘယ်နည်းနဲ့ဖြစ်ဖြစ်ဒါလေးကိုသိအောင်လုပ်ထားမယ်အဲ့တော့ပြောချင်တာကတော့ဘုန်းကြီးတို့ဒီဝိသိသဘောတရားတွေသိထားမယ်စိတ်ထဲမှာမှတ်ထားဖို့ဒါကိုသိထားစိတ်ဖြစ်စရာဘယ်သူမှပြုတ်လို့ဆရာမလို့ဟုတ်လားဘယ်မှဘုန်းကြီးတို့တွေဒီမှာပရိသန္တိဒီပြနောက်ပိုင်းမှာမြင်သက်တဲ့စိတ်ဖြစ်ခြင်းဖြစ်မယ်လှုပ်ရှားတဲ့စိတ်ဖြစ်ခြင်းဖြစ်မယ်လှုပ်ရှားတဲ့စိတ်အိယာလို့တဲ့ချိန်ဆိုလှုပ်ရှားတဲ့စိတ်တွေဖြစ်တော့အိပ်ပြောင်းနေတဲ့ချိန်တို့တူမိမောနေတဲ့ချိန်တို့ဒါတွေကြရင်တော့မြင်သက်တဲ့စိတ်တွေဖြစ်တော့ဘဝင်စိတ်တွေပြန်ဩလှုပ်ရှားတဲ့စိတ်တွေဖြစ်ပြီးဆိုပါပြလားမြင်သိစိတ်ဖြစ်မယ်ဆိုတော့ဒီတော့ဘုံကားစလတော့ပုံကပြဘာလို့မှခိုင်းကြမလို့ဒီစိတ်စိတ်တရားတရားနဲ့တန့်ဖြစ်တော့ပြန်စားတော့ဘုနာဆက်ကိုဝိညာဉ်တာမတိဆိုင်တန်နေရနာဝုတ်တော်သောရာယုံတိုင်းလည်းပတ်သက်ခွန်ကြီးတို့တခုချင်းပေါ့နော်ဥပမာဆိုပါတော့အခုဘုန်းကြီးအတန်နာထောင်နေဝင်ရုပ်ကိုလှမ်းကြည့်လိုက်တယ်ဆိုကြားထဲမှာဘဝင်လေးတွေခြားသွားတယ်ဒီဘဝင်လေးတွေကဟုတ်လားဒီအာယုအာကောင်းရင်တော့ဒီတော့ဝင်တစ်ချိန်လောက်ပဲဖြစ်တယ်နော်ညင်သက်တဲ့ဆရာတစ်ချိန်လောက်ဖြစ်တယ်ပြီးတော့ဒီဘဝင်စိတ်ကလှုပ်ရှားလာလှုပ်ရှားပြီးရပ်သွားတယ်နော်ဒီတော့ဝင်တစ်ချိန်လောက်လွန်သွားတော့ဒီတော့ဝင်ခေါ်တယ်နော်ဒီဘုံကလှုပ်လာတော့ဝင်ကားဆလနာဒီဘုံပြတ်ဖို့ဟာဖြစ်တဲ့စိတ်ဘုံကုပ္ပစီတာခေါ်ဒါကငြိမ်သက်တဲ့စိတ်တွေပဲအဲ့ဒီငြိမ်သက်တဲ့စိတ်ကနေလှုပ်ရှားတဲ့စိတ်ကိုပြောင်းပေးလိုက်တာပြင်စရဝဇံခေါ်တယ်နော်ဘုန်းကြီးတို့စာပေမှာတော့ဒီအာယုံ၅ပါးကိုဆင်ញင်တဲ့စိတ်လို့ဒီလိုပြောတယ်တကယ်တမ်းကျတော့ဒါကဒီဒိဋ္ဌဝဘုံကန္နာဘုံကုပ္ပစီတာကဒါငြိမ်သက်တဲ့စိတ်တွေဒီနောက်ကစိတ်တရားလှုပ်ရှားတဲ့စိတ်ဖြစ်အောင်ဒီပြစ္ဆဝဇ္ဇာနေပြောင်းလဲပြီးချိန်ပေးလိုက်ဒါဉာဏ်သက်တဲ့စိတ်ကလှုပ်ရှားတဲ့စိတ်ပြောင်းပြီးလဲအဲ့ဒါဆိုရင်တော့ပို့ပြီးတော့တဘာဝကြတော့နော်ဆရာတော်ဒီဒီလာအဲ့လိုကြံစားတာဘုန်းကြီးအဲ့ဒီယူစားလေးကြိုက်လို့ယူပြောတော့အာယုံ၅ပါးဆင်ញင်တဲ့စိတ်ဆိုရင်နော်ဒါကတော့စာတိုင်းပြောတော့ခုနကလိုလက်တွေ့တဘာဝနဲ့ပြောရင်နော်ဉာဏ်သက်တဲ့စိတ်ကလှုပ်ရှားတဲ့စိတ်ဖြစ်အောင်ပြောင်းပေးလိုက်ဒါကစေတဝဆိုင်ရဲ့ကိစ္စပြီးတော့သကုဉ္ဉ်ကပါလေမြင်သိသွားတယ်သောတာဝဉ္ဉ်စိတ်ဆိုကြာသိသွားတယ်ကာဏဝဉ္ဉ်အနန္တိပါတယ်
စေဝဝိညာဉ်စိတ်ကြအရသာတိပါစာတိကာဝဝိညာဉ်စာထိတိစိတ်ဖြစ်ပါမနောဝိညာဉ်စာကြံတွေးတဲ့စိတ်ဖြစ်တော့ပြီးတော့မှဒီပြင်စရဝိဒုရဝိတိတွေပါညာနောက်ကရှေ့ကသကုညင်သောတော်ဝင်ကံတော်ဝင်စေဝဝင်နောက်ကနေပြီးဒီအာယုံကိုဘုန်းကြီးတို့လက်ခံတဲ့စိတ်တောင်းတံပရိဆိုင်စိတ်ကိုခေါ်တယ်နော်သူအစဉ်တိုင်းဖြစ်တယ်ဒီအာယုံလက်ခံအာယုံလက်ခံပြီးတော့ဘာလို့တန်နေတဲ့နာစုံစမ်းဒါပစုတဲ့ဘဝလဲတန်နေတဲ့နာစုံစမ်းတယ်နော်တန်နေတဲ့နာစုံတန်နေတဲ့စုံစမ်းဘုထောကဆုံးဖြတ်လိုက်တယ်ဒါပစုပဲဘဝပဲပေါ့နော်ဒါမျိုးဘုထောဆုံးဖြတ်လိုက်တဲ့ကမ္မနောက်မှာကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်ပေါ့နော်နော်ဒါတန်ငါပဲဒါတော့ပစုပဲအစာကြီးလို့ပေါ့ဒီလိုဆုံးဖြတ်လိုက်ဘုရားတို့ဒီတရားနဲ့ပဲတရားအထုတ်တဲ့ပဲကပြောရင်ယောနိတော်မလေးဒီကအာယောနိတော်မလေးဒီကလည်းဒီဝုထောခေါ်တယ်နော်နောက်ပြောပါမယ်ဒီဟာကိုရှင်းပြဒီဝုထောဒီဝုထောနဲ့ဆုံးဖြတ်လိုက်ဆုံးဖြတ်တယ်ဆိုဘာလဲဆိုကိုကတတိနဲ့ညာနဲ့ဆင်ញံနှလုံးသွင်းတိုင်းရင်နောက်ကဇောကကုသိုလ်စော်တွေပြတ်သွားဒီနေရာပဲပြောင်းသွားကိုကတတိနဲ့ညာနဲ့မရှိဘူးတတိလွတ်နေမယ်အမတ်တမတ်နေမယ်ဆိုတော့နောက်ဆုံးအကုသိုလ်စော်တွေပြတ်ဟောဒီမှာအတန်နေကြာလာဘူးကိုတတိညာလေးနဲ့ရှိနေဒီအတန်လေးပေါ်မှာတတိညာနဲ့တတိထားလိုက်တဲ့အခါကျကုသိုလ်စော်ဖြစ်တယ်ကောတတိညာနဲ့လွတ်လာဟာဒီတန်ကလည်းဆူလိုက်တာဒီကလည်းဗာပြည့်တယ်ညာပြည့်တယ်ဒေါသတွေပြည့်လောဘပြည့်ဒီတန်ကနှစ်သက်သဘောကြစရာဖြစ်လဲလောဘဖြစ်ပေါ့ဒီလောဘစောဒေါသစောတွေဖြတ်ပါနော်ဇောဆိုတာခံစားတာခံစားမှုအချိန်ကပြင်းတာနော်ဇောဆိုဒီမှာခုနှစ်ကြိမ်ဆိုတော့ခံစားမှုအချိန်ကပြင်းတော့ရုပ်တရားရမရတရားယုံစားဤဇောရဲ့အာယုံကပ်ပြီးခံစားတာတရားယုံကနှစ်ကြိမ်ဖြစ်တယ်နော်ပြီးလာတဲ့ပုဂ္ဂိုလ်ရုပ်တရားရလို့မရဘူးခြေလန်းနှလန်းသုံးလန်းလောက်မှပြီးလွားပြီးမှရတယ်ဇောအချိန်ကခံစားမှုကတိတ်ပြင်းတယ်ပြန်တရားရောဆိုထူအာယုံကိုခံစားတဲ့သဘောမျိုးအဲ့ဒါကိုတရားယုံလို့ခေါ်တယ်ပြီးမှပုံဝင်ကြမယ်ဒီဖြစ်စဉ်เนี่ยဒါစိတ်တဉာဏ်မှာဖြစ်စဉ်လို့ခေါ်တယ်ဒါလေးတွေသိကြပြီးတော့မှတကယ်ဖြစ်တာကတော့ဒီမြင်သိစိတ်ကဒါပဲဆိုပဲဟောမသိသေးပါဘူးဒီဝီထီလောင်းမယ်နောက်ကဒီတဏှုကမနောဒရာဝီထီတွေဆက်တိုက်ဖြစ်ရမှာနော်မနောဒရာဝီဇံနော်ပုံဝင်ခေါ်ထောင်းဆောင်ပြရင်တော့ဘုံကစရပုဂ္ဂိုလ်ပြစရနော်ဒါတွေဖြည့်ရပြီးတော့မနောရဝိဇာဇောခုနှစ်ကျင်းတရားရုံနှစ်ကျင်းဒါတွေပေါ့ပြီးတော့ဘုံဝင်ဒီတိုင်းဒီတိုင်းဟုတ်လားတရနုကမနောရဝိတိတခြင်းနေသုံးရင်လေးကျဲလို့ဖြစ်မှဒီဟာပြတိတိကျပဲစုပဲဝါဆိုသိပါနော်အဲ့ဒါစဉ်းစားကြံစည်မှုတွေနဲ့သိတယ်အဲ့လိုသိတာတော့ဒါကစိတ်ထဲမှာမှတ်ထားပါပါကပင်စရဝိစီဆိုရင်ဒီတော်ဝင်ဘုံကစီလာဘုံကုတ်ပစီလာပင်စရဝဇံပစ္စဝိညာဉ်နော်သောတော်ဝင်ကံတော်ဝင်စေဝဝိညာဉ်နောက်ပြီးတော့မှတ်စုပြလို့ရပြီပေါ့ဒါကဘုန်းကြီးတို့အကျမ်းမြင့်သိတာပေါ့နော်နောက်ဘုန်းကြီးအဲနောက်ကဝိသီလေးပြလိုက်နောက်ဝိသီလေးနော်ခုနကပြလို့ဝိသီအဲဟုတ်ပြီဒါလေးကြည့်ဒီဟာလေးကြည့်လိုက်ပေါ့အကုန်လုံးတွဲလိုက်မယ်နော်ဒါကခုဒီဝိသီတွေကိုချုံပြီးရေးထားတာဒီတော့ဘုန်းကစလားဘုန်းကမပြင်စရာဝဆံပြစ္ဆဝိညာဉ်သောတာကာနောစေဝကာယမတာပဲတံပရိယတန်နေတာဝုတ်တော့ဆိုသောခုနကြိပရိသန္တိနေလိုက်ဘုန်းကြီးတို့တွေအရင်ဘဝသေးလာတယ်ဒီဘဝပရိသန္တိနေလိုက်ဘာမှကြောက်သုတိဥပတ္တိပဲချက်ချင်းသေးသွားဒီဘဝရောပရိသန္တိခဏလေးပဲเนาะပရိသန္တိဘုန်းကြီးတို့ထင်းနေတာဒီအမိဝမ်းပိုက်ဓမ္မရှိနေသမျှကာလပတ်လုံးပရိသန္တိနေတာမဟုတ်ဘူးဗျာပရိသန္တိဆိုတာဒီပရိသန္တိစေရဥပအခိုက်တန်နေပဲပရိသန္တိခေါ်တာဒီပရိသန္တိစေရထီရနေစေသေတိတံကာလတည်းဒါပုတ္တိခါလို့ခေါ်တယ်စာပေမှာအဲ့လိုမှတ်ထားထင်းတာတော့ပြောရင်ကပရိသန္တိမိဝါနဲ့မှနေသမျှကာလုံးဒါပရိသန္တိနေတယ်ဒါလောကသုံးဓမ္မနယ်ပယ်ပဲမှာကြတော့ပရိသန္တိရဥပအခိုက်တံပရိသန္တိခါပြီဒါမှတ်ထားဩပရိသန္တိဖြစ်တဲ့ဘဝနေကြအများရွယ်ဖြစ်တဲ့တော့56မနောဝဇာနော်ဇောခုနှစ်ကြိမ်တရားဝင်နှစ်ကြိမ်ဘဝင်ပေါ့ဒါပရိသန္တိဝိသီနော်နောက်ဒါကပရိသန္တိဝိသီပြီးတော့ကာကြဒါကြပိစရဝိသီခေါ်တယ်ဒီတော့ဘုံငါစရာပုဂ္ဂိုလ်ပိစရဝိသဒါလေးစိတ်ထဲမြင်အောင်ကြည့်ပါပိစဝိညာဉ်တမ္မနတန်ရဝုထောဇောခုနှစ်ခြင်းတရားနှစ်ခြင်းဘဝင်ပေါ့နော်အဲ့ဒီနောက်မှာဒီဝိသီတွေကိုပြောတယ်ဒါကဘုံငါစရာပုဂ္ဂိုလ်မနောရဝိသဇောခုနှစ်ခြင်းတရားနှစ်ခြင်းဘဝင်နော်ဒီနောက်ကဝိသီနဲ့အတူတူပဲပြီးတော့မှဒါကမရဏတန်ဝိသီကိုစည်းရွယ်တယ်သုတိနော်အ
ဒေဂာနိကာလကကြတော့ဒီပိစ္ဆဝိညာဉ်ပိစ္ဆရာဝိတိလည်းဖြစ်တတ်တယ်မနောရာဝိတိလည်းဖြစ်တတ်နှစ်မျိုးလုံးပေါ့တချို့ပိစ္ဆရာဝိတိပြည့်မယ်ဆိုဒိဋ္ဌဝင်ဝင်ကဆရဏပုဂ္ဂိုလ်ပိစ္ဆပိစ္ဆရာဝိစံပိစ္ဆဝိညာဉ်တမတေတန်ရဝုထောမရဏတန်တော်ဆုံး၅ချိန်ဒေဂာနိကာလကြဆိုတော့၅ချိန်မဆုံးနော်ဒရာယု၂ချိန်နော်ပြီးတော့မှပုံဝင်စုဒေဂာနိကာစုတိသိသွားရောနော်နမရရတော်ဝိသီဖြစ်မယ်ဆိုဘုံကစရဘုံကုတ်ပိစီရမရရဝိစာမရဏသာနာဆို5ချိန်ဒါအောင်2ချိန်ဘုံဝင်သုတိပြီးတော့ဒီနောက်ဘွားတစ်ခုဖြစ်အဲ့တော့ဒီဟာလေးတွေကိုဒီဝိသီလေးတွေကိုစိတ်ထဲရတိထားမယ်မြင်ထားရမယ်ဓမ္မသာနဲ့ဓာတ္တမဘုန်းကြီးတို့ဟိုဇာနာဝိသီတို့မဂ္ဂဝိသီတို့ဘာတွေဝိသီတွေအများကြီးကြံနေတယ်နော်ဒီအခြေခံတော့တိထားမယ်ခြေခံတော့တိထားရင်ဘုရားဟောတယ်အနန္တပစ္စည်းဆိုတာသဘောပေါက်လွယ်တယ်နော်ဒါကိုမှတ်ထားဒါတွေပေါင်းလိုက်တော့မယ်ပေါင်းပြီးတော့ဇောဇောတူကပေါင်းကြည့်မယ်ကြည့်ဩပရိသန်နေဒါပရိသန်နေစိတ်ဆိုတာကဘာစိတ်တွေခေါ်လဲဒါတွေသိရတော့မဟုတ်နော်ပရိသန်နေစိတ်ဆိုတော့ဘယ်စိတ်တွေခေါ်လဲဒါတွေဘုန်းကြီးတို့ကသိရတယ်ဒါကြတော့သင်းညိုလိုပါလို့သင်ဘူးမှပရိသင်းညိုလိုပါလို့မသင်ဘူးပရိသန်နေစိတ်ဆိုတော့ဘာစိတ်တွေခေါ်လဲမသိတော့ဘူးပေါ့ဒီတန်နေစေဆိုတော့ဘုန်းကြီးတို့ဥပေက္ခတန်နေတဲ့နာစိတ်နှစ်ပါးပေါ့နော်ဥပေက္ခအဟိစိတ်ထဲမှာဥပေက္ခတန်နေတဲ့နာနှစ်ပါးရှိတယ်ပေါ့နော်သုံးနာတန်နေတဲ့နာသုံးပါးရှိတာဥပေက္ခတန်နေတဲ့စိတ်နှစ်ပါးရယ်ပြီးတော့မာဝဲစိတ်ရှစ်ပါးပေါ့ပြီးတော့မဂ္ဂဝိပဿစိတ်ကိုးပါးပေါ့အဲအဲ့ဒါကိုပရိသန်နေပရိသန်နေစိတ်သုတိစိတ်ဘဝင်စိတ်ဆိုတာအတူတူပဲဓာရီပဲခေါ်တာပဲနော်အဲ့တော့အဲ့ဒါကိုသိထားအောင်နော်ဒီပရိသန်နေစိတ်ဆိုပါလေဆိုဥပ္ပခာအဟိစိတ်တွေကအဟိကုသလဝိပယ်အကုသလဝိပယ်ဥပ္ပခာတဏှာစိတ်နှစ်ပါးပေါ့မာဝဝစိတ်၈ပါးမေဂောဝိပယ်၉ပါးအဲ့ဒါ၁၉ပါးပရိသန်နေစိတ်ဆိုတာဒါပဲသုတိစိတ်ဆိုတာဒါပဲအဲ့တော့အဲ့လိုအရင်ကြည့်မယ်နော်ပြီးတော့တိဒဘုံဘဝင်ဆိုတာလည်းဒီစိတ်တွေပဲဒီ၁၉ပါးပဲဘဝင်ဆလနာဘဝင်စိတ်ပဲဘုံကိုပိစာဘဝင်နေဘဝင်စိတ်ဆိုလဲဒီ၁၉ပါးပဲအဲ့စိတ်တရားပါလေဥပေက္ခတဏိနာစိတ်အေကုသလဝိပက်အကုသလဝိပက်ကုသလဝိပက်ဥပေက္ခတဏိယ၅ပါးမာဝဝစိတ်၈ပါးရူပဝေအရူပဝေမဂ္ဂဝေစိတ်၉ပါးပေါ့အလုံး၁၉ပါးဒါအဲ့ဒီစိတ်ချင်းတော့ပိစရဝဇံဒီလက်ပိစရဝဇံပိစရဝဇံကျတော့ဘုန်းကြီးတို့အဟိစိတ်၁၈ပါးရှိတယ်အဟိကရိယာစိတ်ထဲမှာပါတယ်နော်အဟိကရိယာစိတ်ထဲမှာပြစ္ဆာဝဇ္ဇမနရဝဇ္ဇဟတိတုပ္ပဆိုပြီးတော့ပါတယ်အဲ့လိုမျိုးကြည့်တာပြစ္ဆာဝိညာဉ်သကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ဒီအရာတွေဒွေးတွေရှိတော့သကုဝိညာဉ်မှာလည်းနှစ်ခုကုသလဝိပအဝိလဝိပသောတာဝိညာဉ်ကလည်းနှစ်ခုမကောင်းတာမြင်မယ်မကောင်းတာကောင်းတာမြင်မယ်အကောင်းနာကြမယ်ကောင်းနာကြမယ်နှစ်ခုနှစ်ခုရကုသိုလ်ပဲမှာကုသိုလ်ရအကျိုးရှိတယ်အကုသိုလ်ရအကျိုးရှိတယ်ကောင်းနာမြင်မယ်ဆိုကုသိုလ်ကျိုးပါမကောင်းနာမြင်မယ်ဆိုအကုသိုလ်ကျိုးကောင်းနာကြမယ်ဆိုကုသိုလ်ကျိုးမကောင်းနာကြမယ်ဆိုအကုသလဝိပဲအဲ့လိုပေါ့ပိစ္ဆဝိညာဉ်တွေးပိစ္ဆဝိညာဉ်တစ်ဆယ်ဆိုအတူတူပဲနောက်တံပရိဆိုင်တွေးတံပရိဆိုင်တွေးရလဲကုသလဝိပအကုသလဝိပမှာပဲရှိတယ်တဏိရဏ၃ခုကုသလဝိပအကုသလဝိပဲအတိတို့ပါအကုသလဝိပါဟုတော့ကတဏှာ၃ခုပေါ့နော်ဥပ္ပခာသောမနာတာတဏှာဘုထောဆိုတာကမနောရဝိစာကိုဆိုလိုတယ်အတိုင်းပြောမှဒီဘုထောကနေပြီးတော့ဒီနေရာမှာယောနိသောမနိတိကာရောအာယောနိသောမနိကာရာဝိပဒနာပိုင်းဆိုတာယောနိသောမနိတိကာရာအနိစ္စဒုက္ခအနတ္တသတိဉာဏ်နဲ့စဉ္ညာနှလုံးသွင်းတတ်တဲ့သဘောကိုပြောတယ်နော်ယုံနာနမသင်္ခါရတရားတွေပေါ်မှာဘုန်းကြီးကတွေ့လာတဲ့ယုံနာနမသင်္ခါရတရားတွေပေါ်မှာအနိစ္စဒုက္ခအနတ္တမြောင်းတတိယဉာဏ်နဲ့ဆင်ញံနှလုံးသွင်းတတ်မယ်ဆိုရင်မြင်သမျှအာရုံဒီမှာဗာပြတ်တော့ကုသိုလ်ဆိုဆုံးမယ်။ဟောအဲ့ဒီလိုဆင်ញံနှလုံးသွင်းမှုမတတ်ဘူးဆိုရင်အကုသိုလ်ဆိုဆုံးမယ်။ဒါဝိပဿနာပဲ။တကယ်လို့သမထပိုင်းခုနကသေခြင်းတရားတွေအရဏတတိတွေဆင်ញံတတ်မယ်။အတုပတရားတွေဆင်ញံတတ်မယ်။နော်တခုတည်း။ယောနိတော်မနေကာတာကုသိုလ်ဖြစ်အောင်ဆင်ញံနှလုံးသွင်းတတ်မယ်ဆိုရင်လည်းပဲဒါတမထပိုင်းပေါ့နော်အဲ့ဒါလေယောနိတော်မနိတိကာရအဲ့ဒါဆိုကုသိုလ်ဆိုဖြစ်
စေဉ္ဇဉ်နှလုံးသွင်းမှုမတက်ဘူးဆိုရင်အကုသိုလ်ဆိုဖြစ်မယ်။ဇောရီကြတော့ကုသိုလ်အကုသိုလ်ဖြစ်နိုင်တယ်။နောက်ကရိယာယဟနာယတဏ္ဍာမှာကြတော့ကရိယာဖြစ်တဲ့ဒီဇောရီ။ဘုန်းကြီးတို့ပုရုဇဉ်သောတာပန်တရာကအနာဂတန်ကတော့ဒီဇောရီကကုသိုလ်ဆိုဖြစ်မှာအကုသိုလ်ဆိုဖြစ်မယ်ဒီလိုမှတ်ထား။ယဟနာပုဂ္ဂိုလ်ကြကရိယာဆော။ဒါမျိုးတွေမှတ်ထားမယ်နော်။နောက်တရားယုံကြတော့တဏှာ၃ခုနဲ့မာဝိဝစိ၈ခုပေါ့နော်အဝေတဏှာ၃ခုဆိုရဲကုသိုလ်ဝိပါကုသိုလ်ဝိပါဝိဘတ်တွေပဲမာဝိဝစိ၈ခုဝိပါအဲ့တော့ဝိဘတ်အခြေပဲဘဝင်ဒါဝိဘတ်သုတိပရိသဏီဒါတော့ဝိဘတ်စိတ်တွေကျများပါအဲ့တော့ဒီစိတ်ဖြစ်စဉ်ရဒီစိတ်တွေကိုသိရမယ်ဒီစိတ်တွေကိုသိပြီးပါမယ်ဇာတိဗေဒပြေဝေပါမယ်ဒီဖြစ်နေတဲ့စိတ်တွေကိုကုသိုလ်လားအကုသိုလ်လားဝိဘက်လားကရိယာလားဒါမျိုးဝေပါမယ်အဲ့ဒီဝေပန်တတ်လို့ရှိရင်ဒီအနန္တပြေစွာလွတ်လွတ်ကူကူပါဠိဟာရွတ်ဖတ်လို့လွယ်သွားတယ်ဟောစဉ်ကိုနားလည်သဘောပေါက်ပါတယ်နော်ဇာတိဗေဒဆိုစအဖြစ်ဝေပန်တာဒါကုသိုလ်ဆက်လားအကုသိုလ်ဆက်လားဝိဘက်ဆက်လားကရိယာဆက်လားစိတ်89ခုကိုဇာတိဗေဒအဖြစ်စေရှိစကောပါဆိုတာမျိုးဘုရားကလေးတွေသင်ပဲအစ်စ်ပိုင်းတို့ကလည်းသင်ခဲ့ပြီကုသိုလ်ကဘလောက်အကုသိုလ်ကဘလောက်ဝိဘကဘလောက်ကရိယာဘလောက်ဒါမျိုးခွဲပြီးတော့ဇာတိပြတာပေါ့အစ်စ်ရေအတွက်မသိခြင်းတွေဒီဝိတိစိတ်တွေကိုဒါတော့ဝိဘပဲဒါကရိယာပဲဒါမျိုးခွဲတာနော်ကြည့်လိုက်ပရိသန်နေစိတ်ဆိုရင်ပရိသန်နေစိတ်ခုနပြောခဲ့ပြီဥပ္ပကသနေတဲ့နာစေနကုဟေကုတလဝိဘဲအေအာဝိလောက်ပဲဝိဘဲအကြည့်တယ်။သမောကာမောတရဝိဘဲစေရှိကုဝိဘဲပဲမကောဝိဘဲကိုကုဝိဘဲအကြည့်။ဒါကြောင့်မို့ပရိသန်နေစေကဝိဘဲဝိယာဝိဘဲကိုဆိုလိုတဲ့ဇာတိပေလာဝေပါလိုက်တော့။နောက်တိတဝေဘုံကဆလနာဘုံကုဝိစေလာပရိသန်နေစေတို့ဘဝင်စေတို့သုတိစေတို့ဆိုတာအတူတူပဲဓာရီကြီးလည်းပြောတာနော်။တိတဝေကဓာဘဝင်။ဟောဒီမှာပရိသန်နေစေသုတိစေအမီရာကွဲတာကိုနော်ဒီသုတိစိတ်နဲ့ပရိသန်နေစရာဒီချိန်ပဲဖြစ်တယ်ပရိသန်နေဒီကဥပတိပဲဒါပဲဖြစ်တယ်စဘဝဖြစ်ခါစားမှာဒီချိန်ဖြစ်တယ်ပရိသန်သုတိစိတ်ကနောက်ဆုံးဒေဂာနိကလာဒီချိန်ဖြစ်ပြီးပါကျန်တဲ့ဘဝတစ်လျှောက်လုံးမှာငြိမ်သက်တဲ့စိတ်တွေဖြစ်နေတဲ့များကာလပတ်လုံးပေါ့နော်ဒီလှုပ်ရှားတဲ့စိတ်တွေမဖြစ်တဲ့ချိန်ငြိမ်တဲ့ဒီဘဝစိတ်တွေဆက်တိုက်ဖြစ်နော်ဘဝရဲ့အစိမ့်ပဲဘဝရဲ့အကြောင်းတရားဒါဘဝစိတ်ဒါကြောင့်အဲ့ဒီဘဝစိတ်တို့ပဋိသန္ဓေစိတ်တို့သုတိစိတ်တို့တကယ်ကြည့်လိုက်ရင်တော့ဝိဘတ်စိတ်တွေကြီးပဲဒါကြောင့်ဝိဘတ်လို့ရေးထားတယ်ပေါ့နော်နောက်ပိစရဝဇံပိစရဝဇံကြဒါကြတော့ဘုန်းကြီးတို့သိညုတ်တယုတ်တွေကိုယ်ရမယ်နော်ပိစရဝဇံဘယ်မှာပါလဲအဟိစိတ်၁၈ပါးထဲမှာဥဒ္ဒရာဝိဘတ်စိတ်က9ပါးဥဒ္ဒရာဝိဘတ်စိတ်က10ပါးအေကရိယာစေက၃ပါးအေကရိယာစေ၃ပါးပါလေပိစရဝဇံမနရောဟာတိတုပ္ပ။ဟောပိစရဝဇံဆိုကရိယာထဲမှာပါတယ်။ဒါမျိုးခွဲရအောင်နော်။ပိစရဝဇံကရိယာ။နောက်ပိစဝိညာဉ်သကုဉ္ဇဉ်သောတာဝိညာဉ်ကာဏဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်နော်။မြင်သိစိတ်မှာကုသလဝိဘက်ရှိတယ်အကုသလဝိဘက်ရှိတယ်ပဲ။ကောင်းတာမြင်ကုသလဝိဘက်မကောင်းတာမြင်ရင်အကုသလဝိဘက်ကောင်းတာကြားရင်ကုသလဝိမကောင်းတာကြားအကုသလဝိပဲဒါကြောင့်သူဝိပဲကြည့်တယ်ပဲဒီတော့ဒွေဇောဝိညာဉ်တစ်ဆယ်လို့လည်းခေါ်တယ်မြေဇောဝိညာဉ်လို့လည်းခေါ်တယ်လို့မှတ်တာတံမလေးဆိုင်တံမလေးဆိုင်နှစ်ခုကောင်းတာလက်ခံမယ်မကောင်းတာလက်ခံမယ်နော်မြင်တဲ့အာယုံကကောင်းတာဆိုကောင်းတာလက်ခံမကောင်းတာဆိုမကောင်းတာလက်ခံနိုင်တံမလေးဆိုင်ဒါဝိပဲကြည့်တယ်တန်နေရနာကောင်းတာဆုံးဆောင်မယ်မကောင်းတာဆုံးဆောင်ဝိပဲကြည့်ပါဟုတ်သောဘုထောကြောင့်မနရဝိဇံကိုဆိုလိုတယ်မနရဝိဇံဆိုတာကရိယာစိတ်ထဲမှာပါတယ်နော်ပိစရဝိဇံမနရဝိဇံဒီလိုတောင်းတယ်အဲတော့ဒီမှာမှတ်ထားဖို့ရကပိစရဝိတ္တရဝိထီတွေမှာဆိုရင်ဇောရှိကဟုတ်သောမနရရဝိထီမှာဆိုဇောရှိကမနရဝိဇံဒါမျိုးလေးကွာပါအတုံးနှုံးပေါ့နော်ပိစရဝိထီတွေဘာတွေမှာဆိုရင်ဇောရှိမှာဖြစ်တဲ့စိတ်ကဘာလဲဟုတ်သောမနောရဝိထီတွေမှာဆိုရင်နော်ဇောဖြည့်မှာဖြစ်တဲ့စိတ်ကပါမနောရဝိစ္စနော်မနောရဝိစ္စဒီလိုကွာပါဒီမှာဇောရဲ့ရှိဒါမျိုးလေးမှတ်ထားအဲ့လိုအသုံးလုံးလေးကွာပါဒီမနောရဝိစ္စကြီးပါနော်
အဲ့ဒီမနောဝဇံကပဲဒီနောက်ကကုသဖြစ်အောင်အကုသဖြစ်အောင်သူပဲလုပ်ပေးလိုက်တာကိုကစဉ္ညာနှလုံးသွင်းတတ်မယ်ဆိုရင်နောက်ကဇောရီကကုသဇောဖြစ်ကိုကစဉ္ညာနှလုံးသွင်းမှုတောက်အာယောနိတော်မူကတော့နောက်ကဇောရီကကုသဇောဖြစ်ဒီလိုမှတ်တာဒါဒီလိုကြီးခွဲဖို့ပဲเนาะဒီဇောရီကြည်လာဒီဝုထောကနေဒီမနောဝဇံပေါ့နော်ပြစ္ဆရဝုထိကြတော့ဒီဇောရီရှိအောင်ဝုထောဒီဝုထောကနေပြီးတော့ဒီနောက်ကကုသအကုသဖြစ်အောင်လုပ်ဆုံးဖြတ်ပြလိုက်တာ။ဟောဒီမနောရဝုဒမနောရဝုဒိကြကြည်လိုက်။ဒီဇောရှိမှမနောရဝုဇံဒီမနောရဝုဇံကပဲဒီကုသိုလ်ဇောအကုသိုလ်ဖြစ်အောင်လုပ်လိုက်တာ။ကိုကတရားရှုမှနေတယ်။ကောင်းတာတွေတရားရှုမှနေတယ်။သမထအာယုံဝိပဿနာရှုမှနေကုသိုလ်ဇောတွေဖြစ်တာပေါ့နော်။တရားရှုမှနေစိတ်တရားလွင့်ပြီးတောင်တွေးမြောက်တွေးတွေးနေတာအကုသိုလ်ဇောဖြစ်မှာ။တတိလွတ်တာနဲ့တပြိုင်နဲ့အကုသိုလ်ဇောဖြစ်မှာ။တတိကတ်တာနဲ့တပြိုင်နဲ့တတိမြောင်းကောင်းလို့ဆိုတာပါတတိမြဲတာနေမှာကုသိုလ်ဆောင်အကုသိုလ်ဒါကပုထုဇဉ်သောတာပန်တရာကအနာဂတ်တိုင်းအောင်တတိရှိနေပါဗျာကုသိုလ်ဆောင်ဖြစ်မယ်နရဝဇံခိုက်တံဟုတ်တော့ခိုက်တံတတိလွတ်သွားရင်ပါဖြစ်မယ်အကုသိုလ်ဆောင်ဖြစ်မယ်ဇောရီဝေပန်တဲ့အခါကျကုသိုလ်ဆောင်လည်းဖြစ်နိုင်တယ်အကုသိုလ်ဆောင်လည်းဖြစ်နိုင်အဲယန္တာဖြစ်သွားပြီနော်ဒီပုဂ္ဂိုလ်သောတာပန်တရာကအနာဂတ်ယန္တာဖြစ်သွားပြီရဟနာဖြစ်သွားပြီသုတန္တမှာကုသိုလ်အကုသိုလ်မဖြစ်တော့အကုသိုလ်တော့လုံးဝမဖြစ်တော့ကုသိုလ်ဖြစ်သေးလားဆိုရဟနာများလည်းတရားဟောတယ်သီလတွေလည်းလုံးချောင်းစောင့်တာနဲ့တရားတွေလည်းကျင့်တာဒါရီဟာသူတို့တန္တမှာကုသိုလ်ဖြစ်လားမဖြစ်တော့ဒီကုသိုလ်တွေဒီတရားတွေပြုကံများမတ်တာနော်အကျိုးမပြီးတော့ဖြစ်ကံများမတ်တာဒါကိုကရိယာလို့ခေါ်တယ်အဲကြောင့်မို့ရဟနာပုဂ္ဂိုလ်တန္တမှာဖြစ်တယ်ကောင်းတဲ့အမှုရာအလုပ်တွေရပါလေကရိယာပဲကရိယာစောပဲဖြစ်တယ်ဒီနေရာမှာကျတော့ဒီဇောတွေကြကုသိုလ်လည်းဖြစ်မယ်အကုသိုလ်လည်းဖြစ်မယ်ကရိယာလည်းဖြစ်မယ်ပုံကုန်လိုက်ကွဲသွားမယ်ပုရုဇဉ်သောတော်မတ္တရာကနာကံဆိုရင်ပါလေကုသိုလ်စောအကုသိုလ်စောဖြစ်မယ်ယန္တာပုဂ္ဂိုလ်ဆိုရင်ပါလေကရိယာစောဖြစ်မယ်ဒီလိုလေးမြင်အောင်ကြည့်ထားပါတော့တရားယုံဒါယုံစောပြာခေါ်လေတဏှိရာ၃ခုနဲ့မာဝဝဆေ၈ခုတဏှာသုံးခုဆိုတော့ဝိပက်ပဲ။ဘာဝဲစေရှုကလည်းဝိပက်ပဲဒါဝိပက်ချင်း။နောက်ကပရိဘဝင်းသုတိပရိတန်ဤဒါဝိပက်တည်းချင်းဇာတိပေတာအပြင်သိထား။အဲ့ဒါသိထားရင်ဘုရားဟောတာလည်းပြန်ပြောရမယ်။ဘုရားကကုသလဓမ္မဟောမယ်အကုသလဓမ္မဟောမယ်ဗျာကရဓမ္မနော်။ကုသလဓမ္မကုသိုလ်တရားဒါရှင်းတယ်ဗျာအကုသလဓမ္မအကုသိုလ်တရားရှင်းတယ်။အဗျာကရဆိုပါလေ။ကုသိုလ်အကုသိုလ်ကလွဲတဲ့တရားတွေကဗျာကတလို့ခေါ်ပါတယ်နော်ကုသိုလ်အကုသိုလ်ကလွဲတဲ့တရားဘာခေါ်လဲအဗျာကရတရားကြီးနော်ဒီဗျာကရတရားတွေကဘာတွေလဲဆိုရင်ဝိပယ်ပြီးတော့ဗါလဲကရိယာပြီးတော့ဗါလဲယုတ်နိဗ္ဗာန်ဒါဗျာကရတရားတွေဒီနေရာမှာယုတ်လို့နိဗ္ဗာန်လို့မပါဘူးနော်ဒီဝိတိဆရာကြည့်လိုက်ရင်ဝိပယ်နဲ့ကရိယာပဲပါဒါတွေကြည့်ပြီးတော့ဘုရားကအဲ့ဒီဟောပုံဒီအဲ့ဒီကျတော့လောလောကုကုပြီးသွားလို့နော်ရောဘုန်းကြီးတို့ပဋ္ဌာန်းနန္ဒရပစ္စည်းပါဠိလေးနာပြကြည့်မယ်နဲ့ဒါလေးနဲ့ရှင်းပြီးပြောမယ်နော်ဘုန်းကြီးတို့နန္ဒပစ္စည်းမှာကနန္ဒရပစ္စယောတိနော်ဟုတ်ပြီဒါနဲ့ခန္ဓာကခန္ဓာအောက်ကဝိတိဇာနဲ့ရှင်းပြမယ်နော်နန္ဒရပစ္စယောတိသကုဝိညာဏဓာတုတန်တံပြုတ်တကသဓမ္မအဲဟုတ်ပြီဒါကြည့်လိုက်နော်နန္ဒသကုဒီဟာလေးဒီသကုဝိညာဉ်စိတ်เนาะပြည်သူတော်နောက်မှာသကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဇေဝဝိညာဉ်ဒါကိုကြည့်ပြီးဒီသကုဝိညာဉ်ဒီစိတ်ဖြစ်စေတဲ့ဒါလေးကိုကြည့်ပြီးတော့ဘုရားကပါဟောလဲသကုဝိညာဏဓာတုเนาะတန်းနေနဲ့သကုဝိညာဏဓာတ်သကုဝိညာဉ်ဒွေးဒါကိုသကုဝိညာဉ်ဒွေးဆိုတာစိတ်ဖြစ်လာရင်စေတသိက်ကဖြစ်တယ်เนาะစိတ်ဖြစ်ရင်စေတသိက်ကဖြစ်တယ်လို့မှတ်တာစိတ်ကြည့်တယ်ဘယ်တော့မှတတ်တတ်မဖြစ်ဘူးဒါကြောင့်ဘုရားသကုဉ္ဇဏာဓာတုတန်တံမြုပ်တကာသာဓမ္မသကုဉ္ဇဏာတသကုဉ္ဇဉ်တွေးဥဒ္ဒလသကုဥဒ္ဒလဝိပါဥဒ္ဒလဝိပေပေါ့တန်တံမြုပ်သူနဲ့ရှင်နဲ့စေတသိက်တွေပါလေသဗ္ဗစေတသာနာစေခုနှစ်ခုပေါ့အဲ့ဒါကိုတန်တံမြုပ်တကာသာဓမ္မဒါကအကြောင်းတရားနော်ဒီသကုဉ္ဇဉ်စိတ်နော်သကုဉ္ဇဉ်စိတ်တော့မှတမ္ပတိဆိုင်နော်ဒီသကုညာဥပ္ပတိပဲ
ဒီလိုဖြစ်တည်ပြဖြစ်ပြတော့ပဲဒီဟာချုပ်သွားမှသံဃာတိဆိုင်ကလာဒီစကုညင်ဖြစ်နေတယ်မှာသံဃာတိဆိုင်မဖြစ်ဘူးဒါအနန္တရပစ္စည်းရထူဆန်းတဲ့သဘောပဲဒါဖြစ်ပြီးမှဒါဖြစ်နော်သံဃာတိဆိုင်ချုပ်ပြီးမှတန်ဒီနာဖြစ်မှသူအစိမ့်စင်ဒီလိုဖြစ်တယ်ဒီနေရာလေးကြည့်ပြီးဘုရားကစကုညာနာဓာတုတန်တန်ပြုတ်တကစဓမ္မစိတ်တသဘောပေါက်ဖို့ရကစကုညင်စိတ်ဟာသူနဲ့တူပါပဲစိတ်တသိက်တွေဖြစ်တယ်ဒါကိုဘုရားကရည်ပဲပြီးစကုညာနာဓာတုတန်တမ်းပြုတ်တကအစဓမ္မဒါအကြောင်းတရားဘယ်လိုကျေစုပြုတ်လဲဆိုနန္ဒရတ္တိနဲ့ဒီစိတ်ကလည်းဥပတိပင်ဆိုဖြစ်တည်ပြတ်သွားပြတ်သွားပဲကြောင့်နောက်တစိတ်ဖြစ်သွားဒီသကုညင်စိတ်ချုပ်သွားရင်နောက်ကဘာလဲတမ္ပတိဆိုင်လာအဲ့ဒီတမ္ပတိဆိုင်ကိုဘာတုံးထားလဲဆိုဓာတ်ခွဲတဲ့စနစ်လည်းမှတ်ထားမယ်နော်ဘုန်းကြီးဓာတ်ခုနှစ်ပါးရှိတာပေါ့ဘုန်းကြီးဟိုအာရမဏပစ္စည်းတော့ကလည်းပြောခဲ့ပြီသကုညင်တွေကသကုညင်နာတသောတာဝဉ္ဇဉ်တွေကသောတာဝဉ္ဇဉ်နာတကာနာဝဉ္ဇဉ်တွေကကာနာဝဉ္ဇဉ်နာတဇေဝဝဉ္ဇဉ်တွေကဇေဝဝဉ္ဇဉ်နာတကာယဝဉ္ဇဉ်တွေကကာယဝဉ္ဇဉ်နာတပင်စရဥဇံတံပတိဆိုင်တွေပေါ့ဒီပင်စရဥဇံနဲ့တံပတိဆိုင်တွေကိုမနောတာနော်ကျန်တဲ့စိတ်တွေပေါ့ဒီဒွေပဇဝဉ္ဇဉ်30ဒီတံပတိဆိုင်တွေတံပတိဆိုင်ဒီတွေပစ္စရာဝေဆံပေါ့မနောဒတ်၃ခုဒီ73မှာကျင်ကျန်တဲ့စိတ်ခွန်ဆင်းနေဘလောက်ခွန်ဆင်းနေ6ပေါ့အဲ့ဒီစိတ်တွေကမနောဝိညာဏဓာတ်အဲ့လိုခွဲမှာဒီတော့ဒီမှာတံပရိဆိုင်လို့မသုံးဘုရားကဒီဟာကိုဟိုနာဓာတ်ဖွဲ့လိုက်တကဒီတံပရိဆိုင်ကဘာလဲမနောဒတ်ဒီစကုညင်စိတ်လေးချုပ်ပြောက်သွားပြီးနန္ဒပစ္စည်းကဘာလဲဆိုဒီစိတ်ချုပ်ပြောက်လာတဲ့နောက်ကစိတ်ဖြစ်ပေါ်လာနန္ဒရာနာအန္ဒရာအချာမရှိဘူးအချာမဲ့လို့ခေါ်တယ်။ရှိကဒီသကုညင်စိတ်ချုပ်ပြောက်သွားမှပျောက်သွားမှဥပတိမဖြစ်ပြီးပြတ်သွားတယ်။ဓမ္မတံတွေဆိုင်စိတ်ကပေါ်လာ။အဲ့ဒါကိုပြောတယ်။သကုညင်နန္ဒာတုတံသံပြုတ်တကသာဓမ္မသူကအဲ့လောက်ထိအောင်ရမယ်ဒါအကြောင်းတရားဒါတပုတ်ထဲပဲ။သကုညင်နန္ဒာတုတံသံပြုတ်တကသာဓမ္မဝေါ်လို့ရင်နော်သကုညင်နန္ဒာတုတန်တံပြုတ်တကစာဓမ္မအဲ့လောက်ဒါကြောင်းတရားပြီးတော့မှအကျိုးတရားကြသူကဒီသကုညင်စိဖြစ်တာပြန်နေတော့ဒါအချားမရှိဘူးစိတ်ချားကလားအချားမရှိဘူးဒါခါတန်ဖြစ်တဲ့တံပရိဆိုင်ဒါကိုအချားမရှိဘဲနဲ့ကျေစုပြုတဲ့သဘောမျိုးနော်ရှေးစိတ်ထုတ်ပြောက်သွားမှနောက်စိတ်ကဖြစ်ပေါ်လာတယ်အဲကြောင့်မို့ရှေးစိတ်ပြောက်သွားတဲ့သဘောနောက်စီဖြစ်ပေါ်လာတဲ့အကြောင်းဖြစ်တယ်အဲ့တော့ရှေးရှေးဟုတ်လားနောက်စိတ်တွေဖြစ်ပေါ်လာဖို့အတွက်ရှေးသောစိတ်တွေအကြမ်းမလားဟုတ်လားချုပ်ပြောင်းကျေစုပြုတ်နေတဲ့သဘောအနန္တပစ္စည်းဒါခေါ်ပါသကုညင်စိတ်မှာတံတွေဆိုင်နောက်မှာတံတွေဆိုင်ဖြစ်တယ်သကုညင်စိတ်ချုပ်သွားမှာပျောက်သွားမှာဥပထေပြီးခဏပဲသူကဖြစ်ပြီးပြတ်သွားအိမ်မှာတံတွေဆိုင်ကျေစုပြုလိုက်ဒါကိုမနောဓာတုတန်တံပြုတ်တကသာဓမ္မနံတန်တံပြုတ်တကနိသဓမ္မနံနန္ဒပစ္စိနာပစ္စယောနောဓာဆိုတာဒီမှာကဘာလို့ပြောလဲတံတွေဆိုင်တွေဒီလိုမှတ်ထားမယ်နော်တံတွေဆိုင်တွေတံတွေဆိုင်တွေမှာလည်းသူ့ရဲ့ရှင်မောရှင်မစေတသိက်တွေရှိတယ်အဲ့ဒါပါလဲဆိုတော့သန္ဓဗီဒီဝိရိယချင်းအညတမစရိ10ပါးဒါတွေအာယုံသွားပြီတန်တံပြေကနိစ္စဓမ္မနံဘာပစ္စယအနန္တရတ္တိပစ္စယတ္တိပိတန်တရပစ္စယတ္တိပိကျေးဇူးဈာကလာမှာဈာကလာနော်ဈာနေတဲ့စိတ်မရှိဘူးချိန်ကာလတွေမရှိဘူးဘဝတွေမရှိဘူးတက်ဖြတ်တော့အနန္တပစ္စည်းကောဈာမှာအချားမရှိဘူးဈာမရှိဘူးဘုရားဥပမာပြရတာတော့စကြဝဠာမင်းစကြမင်းကြီးပေါ့နော်တကဘာလုံးအချုပ်တဲ့စကြမင်းကြီးပေါ်ပေါက်တာသူဟုတ်လားနတ်ရဆန်သွားမှာသားကြီးဟာအလိုလိုတမ်းပြီးဟုတ်လားထီနံဆက်ပြီးခံစားခွင့်ရှိတော့စကြမင်းရှိနေပြောရမလားစကြဝင်းနတ်ရဆန်သွားပြီးသားကြီးကိုထီနံလွှဲလိုက်တယ်လို့ဒါကြောင့်မို့ဒီနန္ဒပစ္စည်းကိုစကြမင်းဥပမာနဲ့ဥပမာပေးကြတယ်ပေါ့ဗျာအဲမျိုးမှတ်ထားယောသကုညနာဓာတုတန်တံပြေတကသာဓမ္မတာကအကျိုးအကြောင်းတရားမနောဓာတုယတန်တံပြေတကနိသဓမ္မနန္ဒအကျိုးတရားပစ္စုပန်တရားအနန္တရပစ္စိနပစ္စယောပြီးတော့မှဒါဟို
တံပရိဆိုင်ပြီးတော့ဒီတံပရိဆိုင်ချုပ်ပြောက်သွားတယ်ခင်ဗျာတန်ဒီရဏလာနော်အဲ့ဒါအတွက်ဆက်ဟောပြနေဖရာကနော်ပြီးတော့မနောဓာတုနော်မနောဓာတုဆိုတာဒီတံပရိဆိုင်တွေကိုဆိုလို့နော်တံပရိဆိုင်တွေတံပရိဆိုင်တွေမနောဓာတုတံပရိဆိုင်တွေတံပရိဆိုင်တွေကခုနကတန်တံပြုတ်ကစားဒီမှာတံပရိဆိုင်တွေကသူနဲ့ရှင်မောရှင်မစေတသိက်တွေရှိတယ်သနာဗီဒီဝီရိယချင်းအညာသမစရိ30ဒါလိုဘုန်းကြီးဆရာလေးလည်းထောက်တာပါနော်ပြီးတော့နောက်ရမှာဒါလေးနဲ့ရှင်းပြောကောပါဠိရုပ်ပုံလေးရှင်းစကားမနောဓာတုတန်တံပြုတ်ကစားဓမ္မမနောဓာဆိုဒီတံပတိဆိုင်တွေးကိုဆိုလိုတယ်စေတသိက်တွေကသူ့ရဲ့ရှင်မောရှင်ပဲစေတသိက်တွေကိုတန်တံပြုတ်ကစားဓမ္မပြီးတော့မှတန်တိရဏဒီတန်တိရဏ3ခုကိုနော်အဲ့ဒီကိုသွားတန်ရာစုံစမ်းနေကောင်းတာစုံစမ်းမယ်မကောင်းတာစုံစမ်းမယ်တမျိုးပေါ့အဲ့ဒါကိုပါတော့လဲမနောဝိညာဏဓာတုရာအဲတော့သက္ကုဉ္ဇဏတာသောတာဝိညာဏတာခန္ဓာဝိညာဏတာဇေဝဝိညာဏကာယဝိညာဏတာသက္ကုဉ္ဇဏရာသက္ကုဉ္ဇဏတာသောတာဝိညာဏသောတာဝိညာဏတာခန္ဓာဝိညာဏရာခန္ဓာဝိညာဏတာဇေဝဝိညာဏရာဇေဝဉ္ဇဏတာကာယဝိညာဏရာကာယဝိညာဏတာဒီပြင်စရဝဇ္ဇာနဲ့တံပတိဆိုင်တွေကအနောတအဲ73ပါစိတ်89ပါပြ73ပါနှုတ်လိုက်ကြံတဲ့စိတ်တွေကမနောဝိညာဏတက်လို့ခေါ်တယ်ဒီတံပတိဆိုင်တို့ကြံတဲ့စိတ်တွေပေါ့ဘုဒ္ဓမနရဝဇ္ဇဇောရီပေါ့ဒါရီကုံတော့မနောတတဲ့ပါသွားတယ်အဲ့ဒါကိုဘုရားကဒီမှာအဲ့ဒီဒီတဏိရဏအတွက်ကိုမနောဝိညာဏဓာတုယဒါတဏိရဏကိုဆိုလို့ဒီတဏိရဏလေးကိုပြောလို့နော်ဝိတိဖြစ်စေဒါလေးကိုကြည်ဖောင်းနေနော်မနောဝိညာဏဓာတုယဒီတဏိရဏလေဒီတဏိယ3ခုကသူရင်ဖြစ်တာမဟုတ်သူနဲ့တူရှင်မောရှင်မက်စေတသိက်တွေရှိတယ်အဲ့ဒါတွေကဘာလဲဆိုတော့သန္တပိတိဝိရိယကျင်တဲ့ဉာဏ်သမစီ10ပါးပဲဒါဝေကြီးရွယ်ပြီးဖရာကမနောဝိညာဏဓာတုယတန်တံပြုလကနိစ္စဓမ္မနံနော်ဈာထဲမှာခြားကာလဘဝခြားတာကာလခြားတာမရှိဘူးဒီစိတ်တွေစိတ်တဘာဝဖြစ်စရာသူတဘာဝတိုင်းတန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 ်းဖြစ်သွားအဲ့လိုခြားကာလမရှိဘဲနဲ့ကျေစုပြုတဲ့သဘောမျိုးအနန္တပစ္စယတတ္တိလို့ခေါ်တယ်နော်အနန္တပစ္စယတတ္တိဖြင့်ကျေစုပြုသွားတယ်ဒါပဲထောက်ဟောတာပဲဒီသောတာဝိညာဏဝိသီကြည့်ပြီးတော့သောတာဝိညာဏဓာတုယတန်တံပြေတ္တကာသဓမ္မဒီဝိသီသောတာတော်ဝိသီလေးကြည့်နော်ဒါလေးကြည့်သောတာဝိညာဉ်တွေးသောတာဝိညာဉ်တွေသောတာဝိညာဏတသူကလည်းစေတသက်တည်းဖြစ်တာမို့စေတသိက်တည်းဖြစ်တယ်ဒါတွေလည်းသိတာပါဠိရွတ်ချင်းသောတာဝိညာဏဓာတုတန်တံပြုလကသာဓမ္မဒီတောင်နော်ဒါကပစ္စည်းတရားသူ့နောက်ကပါလဲတံပတိဆိုင်နော်သောတာဝိညာဉ်စိတ်ချုပ်ပြောက်သွားပြီးဥပတိပင်ဖြစ်ပြတ်သွားပြီးဆိုတော့တံပတိဆိုင်လာဈာကလာမှာဈာကလာခြားမရှိပဲနဲ့တခါတည်းကျေစုပြုပြန်ဒါအနန္တပစ္စည်းဆိုင်အဲ့ဒါတံပရိဆိုင်တွေးကိုရည်ရွယ်ပါလေမနောဓာတုတန်တံပြေတ္တကာသဓမ္မတန်တံပြေတ္တကာနိသဓမ္မမနောဓာတုသတံပရိဆိုင်တွေးတန်တံပြေတ္တကာနိသဓမ္မနံဒါကတော့ပါလေသူနဲ့ရှင်ဘောရှင်မစေတသိက်သိသန္ဓဗီတိဝိရိယကျင့်တဲ့အညာသမစေဆဲပါအဲ့ဒါပါနဲ့ပြည့်ပြည့်လေအနန္တတတ္တိမှာဈာကလာအခြားမရှိဘဲနဲ့ကျေစုပြုတဲ့အတွက်အနန္တပစ္စယတတ္တိဖြင့်ကျေစုပြုတယ်ဒီဝိသီလေးတွေတဝိသီချင်းကြီးကြီးအပေါင်းကြီးကြီးအတူတူပါပဲเนาะခုနနောက်ဆုံးဝိသီကြတော့ဘုရားပြည့်စုံဝိညာဉ်ဆိုပေါင်းရင်ဒီဝိသီကတော့ပို့ရှင်းတော့เนาะပြီးတော့မှနောက်ကြည့်လဲတံပတိဆိုင်နောက်ကတန်ဒီရဏเนาะတံပတိဆိုင်ကိုမနောတာတန်ဒီရဏကိုမနောဝိညာဏဓာတ်ဒီလိုခွဲထားတာဘုရားအဲ့ဒါလည်းသဘောပေါက်တာเนาะတံပတိဆိုင်အတွက်ကိုဘုရားပါမိတ်နေမနောဓာတုတန်တံပြုတ္တကသဓမ္မဟောဟောဒီတံပတိဆိုင်နေသူ့နောက်ကတန်ဒီရဏအတွက်ကတန်ဒီရဏမနောဉာဏတက်ဖြတ်သွားမနောဉာဏဓာတုယတန်တံပြုတ္တကနိသဓမ္မနံအနန္တပစ္စိဏပစ္စယောအတူတူပဲဒီဟောပုံလေးနောက်ကာဏတော်ဝိသီသွားကြည့်လိုက်ဒီကာဏဝိညာဉ်တွေလေးကြည့်ပြီးတော့ကာဏဝိညာဏဓာတုသူနဲ့တူဖြစ်ပေါ်ဖြစ်ရှင်ဘောရှင်ဘက်ဒုက္ခဖြစ်ပဲစေတသိက်တွေပါတယ်ဒါဟုတ်ကြည့်ပြီးတော့ဃာနာဝိညာဏဓာတုတန်တံမြေတ္တကသာဓမ္မဒါအကြောင်းတရားနော်ဒ
ီဃာဏဝိညာဉ်စိတ်ချုပ်ပျောက်သွားပြီဆိုနောက်ကပဲတမ္ပတိဆိုင်စိတ်ကလုံးလုံးဖြစ်ပေါ်လာတာအနန္တတ္တိဖြစ်တမ္ပတိဆိုင်စိတ်ကြတော့ဓာတ်အနေနဲ့ပြောရင်မနောဓာတ်နော်တမ္ပတိဆိုင်ဝင်ကြည့်ဘရားပါဟောလဲမနောဓာတုတမ္ပတိဆိုင်ကလည်းသူတကူလည်းဖြစ်တာမဟုတ်စေတသိက်တွေပါဖြစ်တယ်တန်တမ္ပတိကအနိစ္စဓမ္မနံဘေတ္တတိဖြင့်ခြေအနန္တပစ္စယတ္တိဖြင့်ခြေစုပြုရအနန္တပစ္စေနပစ္စယောဒီတမ္ပတိဆိုင်နောက်မှာတန်ဒီရဏလာခုနဟောစဉ်နဲ့တူတူပဲတမ္ပတိဆိုင်ကိုမနောဓာမနောဓာတုတန်တမ္ပတိကသဓမ္မစိတ်စေတသိက်တွေနော်ဒါကဘုန်းကြီးတို့အကြောင်းတရားတဏှိရဏကြတော့အကျိုးတရားမနောဝိညာဏဓာတ်မနောဝိညာဏဓာတုတန်တံပြိရကနိစ္စဓမ္မနံအနန္တရာပစ္စေနပစ္စယောဒီဝိထီလေးမျက်စိနဲ့မြောင်ကြည့်တာနော်ဇာနာတွေဒီဟောပုံကြီးပြီးတော့ဇေဝဝိညာဉ်စိတ်ကြည့်လိုက်ဇေဝဝိညာဉ်စိတ်လေးကြည့်ပြီးတော့ဘုရားပါဟောလဲဇေဝဝိညာဏဓာတုသူကစိတ်ဆိုစေတသိက်တွေလည်းပါလားတန်တမ်းမြေလကနိစ္စဓမ္မနံမှန်ပါเนาะဒါလေးကြည့်ဒါအကြောင်းတရားဒီလောက်ဒီတစ်ခါရတမ္ပတိဆိုင်ကြတော့မနောဓာเนาะတမ္ပတိဆိုင်ကြည့်ပြီဘုရားပါလေမနောဓာတုတမ္ပတိဆိုင်သူရဲ့ရှင်ဘောရှင်မဲ့စေတသိက်တွေပါတယ်တန်တမ်းမြေလကနိစ္စဓမ္မနံအနန္တရပစ္စေနပစ္စယောဒီတမ္ပတိဆိုင်ချုပ်ပြောက်သွားတဲ့ချိန်တဏှိဒနာကိုသွားပြီးချင်းဖြစ်ပေါ်လာတဏှိနာကိုအနန္တတ္တိဖြင့်ကျေစုပြုလိုက်တယ်။တမ္ပတိဆိုင်ကိုဘုန်းကြီးတို့ကဖျားပါဟောတာလေ။မနောဓာတုတန်တမ္ပိရကသဓမ္မတန်ဒီရဏကြတော့ဖျားမနောဝိညာဏတဏှိနာဟောတာ။မနောဝိညာဏဓာတုရာတန်တမ္ပိရကနိစ္စဓမ္မနံနန္ဒပိစေနပိစယောနော်ဝိတိလေးနားလည်မှာဒါသဘောပေါက်ပါတယ်။နောက်ကာဝိညာဉ်စိတ်လေးသွားကြအောင်ကာယဝိညာဉ်တွေးကြည့်ပြီးတော့ဘုရားပါမိန်နဲ့ကာယဝိညာဏဓာတုတန်တမ်းမြုတ်တကာဇဓမ္မဒီတရားကအကြောင်းဒီအထောက်သင်ပြရတဲ့ခါကျအကြောင်းကျအကြောင်းကျကွဲအောင်လေညွတ်တာမယ်နော်ဒီလိုဆရာတော်ကြီးကအတန်ကောင်းကောင်းနဲ့ညွတ်ထားတဲ့ဟာလေးတွေရှိတယ်အကြောင်းကျမကွဲတော့ဒီလိုပညာရှင်တွေသိတတ်ခံခတ်တယ်ဘာဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ကဘယ်လိုပဲညွတ်ညွတ်ကိုကဒီပဋ္ဌာန်းတရားကိုရွတ်တဲ့အခါမှာဩဒါအကြောင်းတရားတွေပဲဒါအကျိုးတရားတွေပဲဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာပဲဒီလိုသဘောပေါက်မယ်ဒီအကျိုးဖြစ်တဲ့အခါမှာလည်းဒီနန္ဒပစ္စည်းတတ္တိဖြင့်ကျေစုပြုလို့ကျေစုပြုပုံတွေကတစ်ခုနဲ့တစ်ခုမပြုဘူးအာယုန်အနေနဲ့ကျေစုပြုတာရှိတယ်အကြောင်းနော်ဟိတ်အနေနဲ့ကျေစုပြုတာရှိတယ်ဒေဝတိအနေနဲ့ကျေစုပြုတာရှိတယ်အနန္တကအချားမရှိအချားမရှိသွားပြီကျေစုပြုတဲ့ဤစနစ်ပေါ့ခုဟောတာနော်ကျေစုပြုတဲ့အကြောင်းအကျိုးဖြစ်စင်ရလို့ကွဲတယ်ပေါ့ကာယဝိညာဏဓာတုတန်တမ္ပိတကာသဓမ္မဒါအကြောင်းတရားသူ့နောက်မှာတမ္ပိဆိုင်ဒါဝမနောဓာနောဓာတုတန်တမ္ပိတကာနိစ္စဓမ္မနံနန္ဒရပစ္စေနပစ္စယောအကြောင်းမရှိတဲ့ကျေစုပြုတယ်တမ္ပိဆိုင်နောက်မှာတန်ဒီရဏတမ္ပိဆိုင်ကိုဘုရားကပါဟောလေနောဓာတုတန်တမ္ပိတကာသဓမ္မကျန်တဲ့တဏှိရဏတမ္ပတိဆိုင်ဥပ္ပတ္ထိပင်ချုပ်ပြောက်သွားနေတဏှိရဏဖြစ်တယ်။အဲကြောင့်မနောဉာဏဓာတုယတန်တံပြုတကံနိစ္စဓမ္မနံနန္ဒပစ္စေနပစ္စယောဒီပင်စရဝိထိပေါ်ဒီသုံးချက်လေးမြောင်ကြည့်တာနော်။ပင်စရဝိသကုဉ္ဇတမ္ပတိယတဏှိရဏသောတောဉ္ဇတမ္ပတိဆိုင်တဏှိရဏကာဏဝဉ္ဇတမ္ပတိဆိုင်တဏှိရဏဇေဝဝဉ္ဇတမ္ပတိဆိုင်တဏှိရဏအာယဝဉ္ဇဉ်တံပတိတံနိရဒါတာဒီအတွက်ဒါနော်ဆယ်မျိုးပြီးပါဘုရားဟောလိုက်တာဒါလေးတွေကြည့်ပြီးနောက်ရမှာဒီပရိမာဘူရိမာပြည့်စုံပရိမာဘူရိမာကုသလပြည့်စုံများပြည့်စုံကုသလဓမ္မနာနောက်ထပ်ကျတော့စောစောကဘုန်းကြီးတို့နောက်ထပ်ဝိသီဇာတစ်ခုပို့တာနော်ဝိပတ်ဒီကရိယာတွေခွဲတဲ့အလေးတွေတိလို့ရှိရင်နောက်ကပါဠိတွေဟောစနစ်အလေးလွတ်လပ်ကိုမြင်သိပါလိမ့်မယ်နော်ဒီနေ့ဒီလောက်နဲ့သင်ကြားဒီနေ့ဟောပြောဆွေးဆုံးမှလည်းတရားတော်များကိုကြားနာကြတဲ့အတိုင်းနားလည်းသဘောပေါက်ကျင့်ကြားထောက်နိုင်ကြသဖြင့်မညာပညာနိဗ္ဗာန်ကိုရလွယ်ရောက်လွယ်နိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။ဆရာတော်ဘုရားပေးရစုံနဲ့ပြည့်စုံကြပါလိမ့်မယ်ရှင်ဘုရား။တာဒူတာဒူတာဒူပါခင်ဗျာ။
Rồi phong yếu cô khăn là cô nét đẹp cô phi án nét cầm đàn xa anh em giải ông sư vía xin phi án xin phi án vi đồ đi tia á thô nê tì chê gà la tuyên nai vi đồ đi
Thank you, Rome. Good old hero. Good man, then Tore, Diabone, Sardem, you know. Dear Sumachaya. Sashuga, the Jadaminga little about. Piago nolis, Sapojamino. Piago nolis, Sapojinjo. Sigala chilin alime. Hero. ကြာတရားတွေလည်းထက်တာမြို့ကြီးမှုတွေပို့ကောင်းတာပို့အထောက်ထားမင်္ဂလာဘုန်းကြီးတို့ဘုရားကောင်းတော်ဒေဝတမျိုးဘွားနဲ့ခုဘုရားကောင်းတော်ဒေဝတမျိုးဘွားကြောင့်ဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချုပ်ဖြတ်တော်မူပြီးတော်မြတ်စွာဘုရားဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချုပ်ဖြတ်တော်မူပြီးတော်မြတ်စွာဘုရား ဘဂဝါမင်္ဂလာဟုသောဘေးရန်တို့ကိုချုပ်ဖြတ်တော်မူပြီးတော်မြတ်စွာဘုရားကေလုမင်္ဂဝါယေတယုတ်လေးဒီဟာကိုရထားရင်နော်တယုတ်ထုတ်ပြီးတော့လည်းပွားနေဘဂဝါဒေဝဗုဒ္ဓမံကိလေသာမံ Khanda man, mizu man, bathing garama. Mangawa udo, be and ugo, chupjedo, mubido, miaswabeya. Bagawa, diwa boda man, ilida man. Khanda man, mizu man, bathing garama. Mangawa udo, be and ugo, chupjedo, mubido, miaswabeya. ဒီဘဗုဒ္ဓမှာဆိုမနတ်ကိုပြောပါလေနေမွေမိဘုရားကဒီဘဗုဒ္ဓမှာကိုပေါင်းအောင်လုံးကိုပါလေကိလေသာမံအရတမညာရသောအာယုတ္တခဏိရတမညာရသောတော့အာယုမတက်ခင်ကိလေသာတွေအကုန်ပယ်တတ်လိုက်တော့ကိလေသာမံလည်းကုန်သွားကင်းသွား ဣတိတမံမရှိဘူးဆိုတော့နောက်တာဘဝခန္ဓာတွေဖြစ်เสียအကြောင်းမရှိဘူးခန္ဓာငါမှလည်းမဖြစ်တော့ခန္ဓာမှမဖြစ်သေးเสียအကြောင်းမရှိတော့ဘဝသည်မြန်တည်ရာမဖြစ်တော့မေဇုမှလည်းမရှိဘူးဘဝသည်ကိုဖြစ်စေတာတဲ့ကုသကံအကုသကံမေတ္တကာရမံတရားတွေလည်းမဖြစ်တော့အကုန်လုံးချုပ်ဖြတ်ပြလိုက်ပယ်တတ်ပြလိုက်ပြီဆိုလို့
ဆရာကောင်းတော်လေးပေါ်လို့ခွင့်တို့စိတ်လေးတွေကြီးလေးချမ်းလာတဲ့ချိန်မှာမေတ္တာပို့ကြရအောင်32ဘုံဆက်ကြောင်လာအလုံးမှာရှိတဲ့လူနာပြည်မှာတတ္တဝါတွေအာယုံပြုနေတတ္တဝါချင်းချင်းလက်ပတ်ချင်းခင်းရှင်ကြပါစေတတ္တဝါတွေတုံနဲ့တူတယောက်နဲ့တယောက်လင်းလေလဲ့ပြလက်ပတ်တာတွေမှာကင်းဝေးကြပါစေချင်းသေးချင်းချင်းချင်းခင်းရှင်ကြပါစေတတော်ရီတို့နဲ့တို့တယောက်နဲ့တယောက်ထင်မြင်သေးတဲ့အကြည့်တွေထင်မြင်သေးတဲ့အပြောတွေထင်မြင်သေးတဲ့ဆက်ဆံမှုတွေမှာကင်းဝေးကြပါစေရှင်ရဲ့လူချင်းချင်းချင်းခင်းရှင်ကြပါစေတတော်ရီတုံနဲ့တူတယောက်နဲ့တယောက်နေဆက်တာညင်းဆက်တာတွေတပ်ဖြတ်တယ်တပ်ဖြတ်ကြတာဒီမှာကင်းဝေးကြပါစေပြီးတော့ကိုရှူမန်နေဂျာကွန်ပျူတာဆက်လက်ရှူမှတ်မယ်
hôm nay thôi bị đói cứ trên gì họ tranh nhau lên nữa bây giờ qua miệng ta được có vào đây nhá ta đứng tất đoàn tất đoàn tranh nhau mình nó bây giờ mình cũng lấy đi mấy trăm chỉ quyền đô thị này đam mê cũng biết gì cả năm à bây giờ nhà viên con số anh em nhận được đi yêu quyền là sa di đô gu sa si đô mật đô hoa sen đô sơn lô đô và sơ lan đô sa ba đà lê đà lê cô nhận rõ sinh nhật sinh cha bế sinh lô ba ngày mai đó là đạp xe chi vọng nhé. Ngày mai mà buồn thì khoan là già vậy. À đâu già uống đi mà đẹp già. Đâu mà già ngày mai chăn nào chăn nào vậy? À đâu già lại chăn mà chăn nào ta đã nấp đi nằm đá gì vậy? Bây giờ đó nhà bên nhà rồi, mấy nhà phụ nhà ngủ con số tiệm miền đấy đúng mà đại liên, yêu quý đó na, chắc gì đều mà đồ hoa đồ xong rồi đồ mà xoay lan đồ phía bà mẹ lo phía bên rồi đi lo tiệm miền mà đấy phía, mấy nhà phụ nhà má đó, nào đồ mà xoay lan đồ phía bà mẹ lo đi lo tiệm đi lo mà yêu bà đấy phía, má nhà lại ล้วยแหละอาแน่แหละพี่ไปบาเปียขอมาเปียที่ลูกพี่ไปด้วยตาฤตาฤบาเปียเต็มมาเปียเสียรอเปียอดีรออุตมะเปียขอมาเปียที่ขอมาฉันเนาะอะเตตุญญ์ ဉာဏ်ဖြင့်ကောင်းစွာသိမြင်သည်ယုတ်ဝေဒနာစသည်တို့ဖြစ်စီသည်မတော်ဝါစေသည်သံလှုပ်သည်မဆွဲလန်းသည်ဖြစ်ပါသည်ပြီးတော့မိမိရဲ့ယုတ်ဝေဒနာသူယုတ်နံမို့ခန္ဓာကိုမဆွဲလန်းတဲ့သူမဆွဲလန်းမဲ့နဲ့ ชุบมาเดี๋ยวเบลุญาณปัญญาแล้วเสร็จแล้วคือวิปัตตนาญาณบ่ญาณอเส้นเส้นเนี่ยชุบมาตัวมาสู้จริงเนาะพี่เราดูขันธ์กูนี้เอาน่ะซ้อมสวลันหมู่ตําแม่หมู่ไม่ใช่เว้ยเนี่ยที่วิปัตตนาญาณอเส้นเส้นแตกตัวไปแล้วน่ะซ้อมถ้าสวลันหมู่ขันธ์กู ไล่สัตว์ทุกข์อนัตตะลักษณะไอ้ตัวมันเนี่ยอาจารย์วิปัสสนาญาณอเส้นเส้นเนี่ยชุบออกมาสู้จริงเนาะขันธ์กูนี้ก็ไม่สวลันเลยเนี่ยสลดหน่ายเนี่ยไม่ขึ้นมาตัวพี่หรอกอยู่ซะบาเลยเปียก็มาอยู่ให้ใครที่รู้ชี้ไปแล้วตาดูตาดูว่าแกซื้อมาพี่ชี้จีวางมั้ยอย่ารอพี่จะไปรออุตตม เฮาพยายามได้จำมาจำตาวาสิเปียตะบี้รอเลยเปีย
mạnh nhà phụ nhà giá sĩ bia thì ai vậy hả na sa sĩ bố cụ à đồ ma đà liền hiểu về na sa đi rồi phát sĩ đồ mà chú hóa gì đồ xuân nó đồ mà xuân lan được chưa bài kia bắt đầu nay nhà này sinh sinh nhà bia kia ri ri anh nhà của em mạnh nhà phụ nhà nhà bia đồ ma đà liền thì giàu đi rồi giàu đồ vào rồi xuất sắc bia đem mà phải cho kia bố ai sắp bia mà phải nói nó xuống mấy nhà phụ nhà chỉ gia vị riêng nhà gia vị để từ mà đàn nên cho vị là gì đi đại khách sĩ mới được chế bám phía thì bây giờ anh luôn nói lên cháu mà phía không phải mà tao được nói mà chế về nữa mà nhiều chế gì vậy đó xem phía trên này phía không phải mà chế mà chân nó đấy ồ, tôi phải rồi sau chuyện nào rồi về nhưng mà yêu người này na, à quên nhìn tình khai à quên nhà nào rồi, à rồi tận nào mà na đấy thì đi cả hà rồi phiền mà xíu mà phiền này, em đi đây du học xong xin đi về đây anh em à sao bị rồi, thì yêu cô này như người ta là quên nhà này là người ta bị rồi. Ở nấu thắp bao vây rồi mà phía trên này thì vô này thì để xem cháu chơi đồ mẹ hòa rồi phía bên này thì hòa à thì yêu người là nào phía xí tu mà đồ hòa tu xong nó tu rồi chơi mà đấy phía vừa rồi ở đó lau bể tì vào đấy phía có mà phía lúc chơi bên này ta lúc ta lúc vào chơi mà đấy phía nói nói đồ kinh đan lúc chơi gì vào phía chim mà lại chim phía mà nhé chim phía nó chim mà phía chim phía lại chim mà vậy thì về đâu nhận phim ông xóa tin mình từ từ yêu người ta nói sao thì từ bố phía sĩ từ một chỗ qua gì từ xong rồi từ một lối xuôi lan từ phía ba bên ví dụ là chim phía phía trên nào đó yêu người ta nói đi ô một xuôi lan mẹ tu hóa gì từ đi ta vì bắt đầu na chuyện biến nhà này ta công tác tìm miếng bì lo mấy nhà nhà ở nhà mà ta phía xí từ một tu hóa từ sơn lộ từ soi lan từ phía mày thì mà là phía ví dụ là anh đâu về phía tây mà là phía mà mày nói được chuyện gì rồi ta đi thăm chào mọi người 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 chào mọi I mean, Chacha Timmy, may, you know, near the Bavari, Chang Chu said you, Timmy, you know, near Matimaji, and Nisa Duka, Nadari. Kangs are Timmy, I may, Raisa the Mobanya, Megan Shibanya, this Ali Ranya, Erinian, you, Kangs are Timmy, near Tuva, or Chu with Nadiu, as well as about the air, you are my own Nalevara. Come on, yeah. In a period of that. Nói đọc kinh giám nhập chiếu mà lạp chế chí bọc. Quên lại. ยาวีเรมัยชิโรยาวีธรรมะเวียนเรมัยจะมาฉันเอาเนี่ยยาเราเปียอุเตมบาลเปียธรรมะเวียนเรมัยจะมาฉันเอาเนี่ยยาเราเปียตวีก็อเปโตญาณปัญญาเพียงก้าวสู่ที่มีอยู่ที่ยกเวทเนี่ยสาธุทุกข์เพียงสิทธิ์มาตัววาสิทธิ์ทุกข์ทั้งหลุดตัวมาสายลันทุกข์ที่ปัจจัยยกนั้น Ừ. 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 Ừ
Tiếng chàng qua mẹ khi đó, khán đà ngã ba ye, khi phong tiếp phong của sư mặt, khi ra đây ạ khả má, khi ra phí, vệ trà ná, yêu vệ trà ná xa trí trô cô, khán đà ngã, xa trí trô cô, nó kiện xế phá, khi xa lê phá, ญาติตอมเนี่ยกูอสงอเนี่ยขันธ์ก็แยกผิดๆผิดๆเนี่ยแต่เวทนาเนี่ยครับสวยลําเป็นเนี่ยทุกข์ขันธ์เป็นยังอย่างนี้ปานดูกูอยากรู้แต่ตัวจองอารมณ์ดอกยตนาไอ้ชูอศีลดอกกูสรุปพี่เหรอ จนรุ่นไหนได้ปกโกผิดไปเลยเปียตะบี้รอติเราไปช่องโตไปเลยเปียก็มาเปียด้วยจําจําได้ที่รู้เผยไปแล้วด้วยมายําบูมายําบูเผยจีบองมายําบูจาล่ะบูบูมูอุติมาเลยเปียก็มาด้วยจําจําได้ ที่วิรเนเนอลุโชนี่ครับเนี่ยเดี๋ยวยาบาเนี่ยเปดุญญานปัญญาภิกข้องสอติเมนตุติยุบเวทนาสติโลกุภัสสีตุมโตบวเสตุสุโลตุมะซวยลันตุผิดบาตะแลสุภูมิยุบสอราโยคะจองเตยาเลบากันไสอุรุปหาระจองยุบเตยาผิดปอลาราโกกองๆมอมอติเมนเมซวยเนาะ ยุบมาแล้วซวยแล้วมันไม่ใช่หรอกบ่เผียทีอาจารย์เลบาจังยุบเตียผิดบ่ล่ะเลยรู้ติเนาะยุบบ่มาซวยแล้วเนี่ยไม่ใช่หรอกบ่เผียเวทนาสรแล้วอายุเนี่ยถอดได้ไต่แต่ขาจังอายุเนี่ยถอดได้ไต่แต่ขาจังผิดบ่ล่ะเลยสึกบ่มาผิดเดเวทนาโหแล้วกังๆมองๆติไปสรุษิงดีบ่มามาซวยแล้วเนาะรู้ทิมมาเลยเผียทีพี่รอไอ้เหล่าเว้ยน้าเลยมาเลยเผีย ก็มาอย่างนี้ดูเพียงพี่นะตาดูตาดูกูสั่นเล่นเพียงจีบังเนี่ยสั่นเล่นจ้าละสั่นเล่นเพียงจีบังเนี่ยเสียงจะบีร์อุดมาเลยเนี่ยก็มาอย่างนี้จะมาชันเอาเนี่ยเสียงเราเปียบีร์เลยเสียงจะบีร์เอาที่เสียงเสียงเราเปียจะมาชันเอาเนี่ยเปิดดูดอนยาปิญญาพิงกางก็ติมิงดูยกเวทนาสาดีจูกู แค่สีดูมาดูว่าสีดูสำนึกดูสวยแล้วสวยแล้วดูที่ไปสุดตอนนั้นทางการนาการยังหันดาที่ดูเจ้าสีบาบีโดดูยาสุนยกเวทนาสาดีดูกู มาเพียเพียสีดูดูว่าสีดูสำนึกดูมาสวยแล้วดูเพียไปนะอืมเข้ามาเพียที่รูปเพียเป็นตาลูกตาลูกไปก่อนโทรมาโมทุยเพียจีวังเนี่ยก่อนโทรมาลูกมาโมทุยจ้าละอืมไว้เพียจีวังเนี่ย จะมาเลยพี่อ๋อมาอย่างนี้จะมาจังหวะนี้เราพี่เป็นสุนันท์พิศวงอะไรพี่เอเป็นตัวยันปีนยาพี่กังสวาติเมตุติยกเวรนาสัตย์ตัวกูพิเศษตัวมาดูป้าสิตัวจนลดตัวมาสวยแล้วดูพี่ป้าได้เลยที่น้องส่งยกเวรนา ขณะงาบ้ายกเวรนาเรียวตะเกียร์ร้านเพชรสีตัวมาดูป้าสีตัวส่งรถตัวมาสวยแล้วเนี่ยตัวเพียเนี่ยส่งส่งส่งพิจารณาอรหัตตาเมญญ์ปุญญ์เนี่ยไหมกองสวาติเมญญ์เนี่ยตัวเอ็ดเดิลมาสวยแล้วเนี่ยตัวเพียยาวชีบาร์เลยเพียสุรอดีตัวเป็นลูกปีรอดีอรหัตตาเมญญ์ปุญญ์ยาวชีตัวโบด้วย
di yogi ya di yong na na ba khana nga ba ko prathama u so twa nya ta prinya ne da yauk be da nan be lo tu a ti ti cha cha phai cha ti de nya yong na phai cha pi lo ti de nya tu a di lo myo tu ma phia ba me phia yong na ni wo da yong na ti ya ri be nama rupa praisira nyan lo ko de yong ne na wo pai cha ti twa bi yong ne na wo pai cha ti da ka yauk ti ya so de di yong na ti ya ri ya le tu lo lo phit ni da mho phu a chang chang phit la de a chu ti ya ri be tin kha ra ti ya ri be e de lo myo ne a chang phit lo be a jodiaria, pilayade. A jong chotole. The a jodiaria le chotuara be. So, the a jong of me be piade, the a jodia ten cara diariale. Dura pitching, pitching in name. A jong choto, a jochoare, jong pito, a jo piade. A little pitching, pitching. Mammy, the yari be a jong jump pity, a judy ass, or it. The young so busy up, break on yas, or it, jong jugo. Didian yanny. Pilla, what a pia. D a jong juriale, ma gong, do gong, the yanny, ma, jong ju pinny, a mofu. Young nanny be, yo dian and the yari abbe. A jong juri, since it. Pilla, pilla, pinny, abbe. Edelum yuri, titore kaja, da young nambe da jang jang pinny, a judiari be, dilu ti be de nama, young nan diari ale pippi, pinny yara be, sore mammyre diata borio, but a maro Saint Janenyane, titua me, titua piro. Eddie. Singing in it, the gay mammyade. Young lady did the ball. The coon and the coon, Madu did the ball. You di io, Nandi io up. Young lady Piponi Dabby. Madu nibu. Dilum your tea needed. Pippin yan yanny. And they saw do car another tea in ya. Pippin yan yanny, dilum you. Pilari, Pilari Cajaro. Pipian yen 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 nga tu ma tu nga ma hout daw bu so le a lo myo ti ye ka jaraw patthama ti kae de nyata prinya ne ti kae de a ti ga de ge shu mat de ka jaraw tirana prinya ne de ge nga ma hout bu tu ma hout bu de ge yauk tia be de ge phauk pyan ni da be di phauk pyan ni da ti ni da be phao pyan ni de yong ne ti de nan ga le phit pi pyet ni da be lo dilo myo sin chin patthama sin chin na nyan ga ni ma naw de ke anaisa nyan dukkha nyan anatta nyan anaisa dukkha anatta lakkhana ri ya yin tan la pi lo phit phit di myin la pi lo now so much the lesser a pet you mean lari mean lying it the yokian and the area bahama swellancia my shibu
nga so ra ma shi lo nga ha so ra le ma shi nai mu nga le ma shi u nga au sa le ma shi u so lo nga ne le ma sai mu tu pha ra tu a chang chang phit la de a chu ti ya de be ta ke sai ye a chang ne me sai ne de nga ne ma sai mu nga le ma shi u a de lo myo ta ke အတိတ်ညာနေရင်တန်လာတဲ့အခါကျတော့ဖြစ်ဖြစ်ညင်လာတယ်ဖြစ်ဖြစ်ကိုဖြစ်ဖြစ်ဒီစိတ်လာတယ်ဖြစ်ဖြစ်ဒီပထမဖြစ်ဖြစ်မြင်ဖြစ်ဖြစ်မုန်းဖြစ်ဖြစ်ဒီစုံးနဲ့သောတာပန်ပထမအဆင့်ဖြစ်သွားပြီးတော့ဒီလိုမျိုးအဆင့်ဆင့်နဲ့ပြန်ပြီးတော့ဒီ ဥဒိယပြညာကိုပြန်ပြီးတော့ပြန်ရှုမှတ်တပြီးတော့ဒီဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးနေရသောတာပတ္တိမေနောက်တစ်ချိန်ပြန်ရှုမှတ်တခါအနာဂါမိမေအနာဂါမိမေနောက်ဆုံးမှာ၄ဆင့်အရဟတမေအရဟတဖို့ရောက်တဲ့အခါမှာကြတော့ဒီ အဲ့ဒီအရဟတမေအရဟတဖို့ဉာဏ်ပညာနဲ့မေကောင်းစွာသိမြင်တဲ့သူကယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၅ပါးနာယုတ်တရားတို့ကောင်းစွာသိသွားပြီဆိုရဲလူကကြတော့ပုဂ္ဂိုလ်ယောဂီကမလုံးမမဆွဲလန်းတော့ဘူးဘောနော်ယုတ်ဝေဒနာစသည်တော့ ဘာမှဆွဲလန်းစရာမဟုတ်ဘူးစွန့်လွတ်တဲ့သူမဆွဲလန်းတဲ့သူဖြစ်စည်းတဲ့သူဆိုတော့ဒီလိုအဖြစ်ကိုရောက်ရှိပါတယ်ဗျာတပည့်တော်ဒီလိုပဲရှောက်တာလို့ပါတယ်ဗျာဟုတ်ပါဗျာဒီလိုဖြစ်ပြီးတော့သာလူသာလူပါပဲအဲဒီခါကြီးဥจิตထုတ်ဖြည့်ကြည့်ပါဦးဗျာရှောက်ဥဒ္ဓမာရဗျာ ဟုတ်ပါဗျာဒီကကြာမှာချမ်းသာပါဗျာပြီးတော့ဒီမေခွန်းနဲ့ပတ်သက်လို့တော့ဆရာတော်အဲဆိုတော်တော်လေးတိတိကျကျလေးဟိုတိချင်ပါတယ်ပြီးတော့တိချင်ပါတယ်အဖြေကိုတိချင်ပါတယ်ဖြည့်စည်းသူမတိုးပွားသူစွန့်လွတ်စေသူဆိုတော့ဒီဥစ္စာလေးကတကယ်လို့တိတိကျကျသိရင်တော့ကိုကောင်းပါတယ်အဲ့ဒါကိုတော့ဆရာတော်နောက်ပိုင်း ဆက်ပြီးရှင်းပေးမယ်လို့တပည့်တော်ယူဆပါတယ်တပည့်တော်ပထမဖြစ်ကျင်တာကတော့ရေပုံရပါလေဟိုအကျမ်းပြင်သဘောပဲပေါ့ဒီကမှာဦးရောနာယုတ်အကျိုးအကြောင်းသင်္ခါရတရားတို့ဟာဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းအဲ့ဒီဖြစ်ပေါ်တဲ့ဟာကိုပေါ့လေအနေအဆဒုက္ခအနတ္တဆိုတဲ့ တင်ပုတ်သုံးခုနဲ့အများအားခြေဖြတ်နိုင်ရင်လိုအပ်တဲ့အသိညာအကျိုးကျေးဇူးရမယ်လို့တပည့်တော်ယူဆပါတယ်ဗျာအဲ့တော့တင်ပုတ်သုံးခုကိုပိုင်ပိုင်နိုင်နိုင်ခြင်ပြီးတော့အတုံးချဖို့ပဲလိုမယ်လို့ထင်ပါတယ်ဗျာဒါအကျမ်းမြင်ပါဗျာတော့ဒီမေခွန်ရဲ့အဖြစ်အတိအကျကိုတော့ ဆရာတော်ရှင်းပြပေးမယ်လို့ပြောယူဆပါတယ်ဗျာဟုတ်တယ်ပါတယ်ဗျာကောင်းပါဗျာအဲကျမ်းမှာချမ်းသာပါဗျာအဲပဲပုံကောင်များဖြေဦးမလားမဖြေဖြေလို့ရပါတယ်အဲဒီကိုချင်းချင်းဖြေဦးမလားတပည့်တော်ကျူစာဖြေကြည့်မယ်ဖေဟာအောင်းပါဗျာဖြေကြည့်ပါဦးလုံးဝကြီးတော်ကြီးလိုက်အဲပုံ ပုံလေးပေါ်လာပုံလေးပေါ်လာပေါ်လာပြီးတော့ပုံလာဖေဟာအမအူတင်အူတင်မဖေဟာအဲဟောင်းပါပြီဒီမှာကျွန်တော်ပုံလာဖေဟာအဲတပည့်တော်ကတော့ထင်တာလीဟိုရုပ်ပရမနံပရမကိုတိတဲ့တိသွားလို့ရှိရင်တော့ဒီယုံနံတို့ကိုဖြည့်စည်းဟိုသွန့်လွတ်တဲ့သူဖြစ်သွားမယ်လို့ထင်ပါတယ်ဖေဟာအင်းအင်းယုတ်ပရမနံပရမဖြစ်ပြမှု ကိုတည်သွားပြန်ယုံနာယုတ်အချောင်းကျို
ဒီယုတ်တူရဲ့ဖြစ်တဲ့အကြောင်းကျိုးနာရဲ့ဖြစ်တဲ့အကြောင်းကျိုးဒီယုတ်နံဆိုတဲ့ဘုရားခန္ဓာ၅ပါးပေါ့เนาะဒီအယုံဒွါရိုက်တိုက်တဲ့ပြစ္ဆုတ်ပံတည်တယ်မှာယုတ်နံတို့ရဲ့အကြောင်းအကျိုးအကျိုးကိုတည်သွားပြီးတော့ယုတ်နံတို့ရဲ့ပရမတ်ကိုတည်မယ်ဆိုလို့ရှိရင်တော့ဒီယုတ်နံဟိုမတူပါစီတော့ပါဘုရား ကောင်းပါရဲ့ဒီလိုဖြစ်ပေတဲ့ဒါတို့ဒါတို့ဟာဒီကုဘေးကနေဖြေနေတာကြီးတော့အလီရပါဗျာ။ဟုတ်ကောင်းပါရဲ့ဟိုကြာမှာချမ်းသာပါသေး။ကိုညံသွားစီစီမြဖြေနော်။ဘုရားတို့ဒီတုတ်ကတော့ဒီသူ့ရဲ့ပုဂ္ဂလိစာပြနဲ့ဟောတာနော်။ကိုနဲ့မတူတော့လဲပြဿနာမရှိဘူး။ကိုညံသွားစီမြကိုနာဝထတဲ့တုတ်ဒီတရားတွေခြေခံဖြေကြ။ ခုနကတော့များများဟိုတကယ်သဘာဝကြည့်ရင်တော့ဒါဓမ္မညာပုံညာရသွားရင်တော့သိကြတော့ဗျာ။တရားတွေကတော့လုံးဝမဖြစ်တော့ဒီတော့မှာတော့အဲ့ဒီလောက်ဒီအမြင်ကြီးဟောမထားပါဘူး။ယဟန်တို့ယောဝိနာစသည်တို့ကိုမမြဲသောဆင်းသောအတ္တမောသောအနတ္တတရားများဖြစ်ကြကုန်၏။ယောဝိနာတင်ညာသင်္ခါရတရားတွေပေါ်မှာတကယ်ကိုအနေဆာအနေနဲ့မြင်မယ်။ ဒုက္ခအနေနဲ့မြင်မယ်အနတ္တအနေနဲ့မြင်မယ်ဆိုရင်ထို့ကြောင့်ထိုယောဝိနာပညာသင်္ခါရတို့ငါမဟုတ်ငါမဟုတ်ငါဤကိုမဟုတ်ဟုတ်တိုင်းမှဆိုတာပညာဖြင့်ကောင်းစွာသိမြင်တကယ်လို့ယောဝိနာပညာသင်္ခါရဆိုတဲ့တရားတွေပေါ်ဘုန်းကြီးတို့ဒီတရားတကယ်ကိုအနိစ္စမြင်သွားရင်ဒုက္ခသဘောမြင်သွားရင်အနတ္တသဘောမြင်သွားရင်အဲ့ဒီပုံမှာတဏှာဒိဋ္ဌိမာနကွာပါတယ် မရှိတော့ပါအမှန်တိုင်းသိသွားမြင်သွားအဲ့ဒီကိုမြင်သွားတယ်အရိယာပုဂ္ဂိုလ်အရိယာတပည့်ဟုတ်ဒါတော့ဝိပဿနာသူကချုပ်ပြေသွားတကယ်တော့ဒီကနေ့ရောက်ဝိပဿနာအလုံးဝိပဿနာဉာဏ်ကြီးခိုက်တန်တာတော့တော့ဝါရီမပယ်ပါဘူးထိုက်လျောက်ပဲဆုံးလို့တဲ့ဒေသာလောက်ပဲရှိမှာမဉ္ဇဉ်ပုညာရမှာဒါလည်းမဉ္ဇဉ်ရမှာဒါလည်းဒါရီတော့လုံးဝ ဖြည့်စီတဲ့မတိုးပွားတဲ့ဆုံးလွတ်တဲ့ဆွဲလန်းနဲ့အဲနေထားရောက်ပါတော့ဒီတော့ဖြည့်သွားလို့တာမမဲ့ဖြည့်သွားပါယောဝိနာတင်ညာတခါတော့နေစာတဘောဒုက္ခတဘောနာတတဘောမျိုးမြင်အောင်ရှုရမယ်အဲ့လိုမြင်သွားဒီပုံမှာတဏှာဒိဋ္ဌိမာနာကွာသွားလိမ့်မယ်ဒီပုံမှာတဏှာဒိဋ္ဌိမာနာနဲ့ဆွဲလုံးမှုမရှိတော့အဲ့ဒီလိုဟုတ်တိုင်းမှန်စွာဉာဏ်ဖြင့်ကောင်းစွာသိမြင်တဲ့ပုဂ္ဂိုလ်ဟာအဲ
အဆွဲလန်းတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုဖြေသွားပါအဓိကတော့ဝိပဿနာရှုရကဘုန်းကြီးတို့တူကြီးခုနဓမ္မကြီးတွေတို့ကြည်လန်းပြောတာလည်းမှန်ပါလေယုတ်တဘာဝနန္တဘာဝတွေဒီယုတ်တဘာဝနန္တဘာဝတွေအကြောင်းကျုပ်တဘာဝတွေဒီယုတ်တဘာဝနန္တဘာဝတွေအကြောင်းကျုပ်ဆက်ဆက်ဖြစ်နေယုတ်တဘာဝနန္တဘာဝတွေရေနေသတဘဒုက္ခတဘနတ္တတဘတကယ်မြင်သွားရင်ဘုန်းကြီးတို့တဏ္ဍာမှာတဏ္ဍဒိဋ္ဌိမာနာကွာပါတယ်အထူးကွာခိုင်းစရာကိုမလိုဘူးအဲ့ရနေဒီစိတ်ဝိပဿနာဉာဏ်တွေဖြည်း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 ချင်းတိုးတက်သွားမယ်ဆိုရင်မဉ္ဇဉ်ပုံဉ္ဇဉ်ရသွားမယ်တကယ်မဉ္ဇဉ်ရမှသူမဉ္ဇဉ်လိုက်တဏ္ဍဒိဋ္ဌိမာနာတွေကကွာပါတယ်နော်သောတော်ဘာဆိုရင်တော့ဒါသောတော်ဘာဆင်းရောက်တဲ့ဒိဋ္ဌိကွာတော့တဏ္ဍတို့မာနာတို့သူ့ရဲ့တစိတ်ဒီပိုင်းတော့ပဲကွာဘုံလုံးကြီးအပိတမငိမ့်တတ်နိုင်သေးဘူးအဲ့ရန်တစင်ဆက်ခြင်းတရားကမိမက်ရမယ်တရားကမိမက်မှလည်းထင်ရှားတဲ့ကိလေသာပယ်တာတော့မရှိဘူးအကျဉ်းစားနှူးစားဒီလိုခွဲထားတဲ့အကျဉ်းစားတော့ပဲပယ်နိုင်နာဂမိမက်ရသွားပြီဆိုတဲ့အခါမှာကာမရာကနော်ကာမဆက်ပုံမှာဖြစ်တဲ့ကာမရာကလောဘတဏ္ဍာဒါတော့လုံးဝပယ်သွားပြီဒေါသလုံးဝပယ်သွားပြီအနာဂမ်မဲ့ရာအနာဂမ်ဖြစ်ပေမဲ့လို့သူကဗာကျန်နေတယ်လေရူပရာဂအရူပရာဂကျန်သေးတယ်သူသွားလို့တဲ့စန္ဒရှင်ရူပဘုံနဲ့သွားနိုင်တယ်အရူပဘုံနဲ့သွားနိုင်သေးတယ်ဒါကြောင့်အဲ့ဒီတဏှာရာဂကျန်နေပြီရတ္တမဲ့ဖြတ်လိုက်ရတ္တမဲ့ရမှာကိလေသာကုန်ပယ်တတ်သွားတယ်အဲ့ကြောင့်မတိယုံနာခန္ဓာကဆွဲလာတာတွေ့လာတာမြတ်လို့လာရင်မရှိတော့အကျိုးမဲ့ပယ်တတ်ဖြတ်ချနိုင်အဲ့ကြောင့်မှတော့အဆုံးဆုံးဘွားရောက်တာအဲ့ဒီလိုဖြစ်အောင်ဘုရားကြိုးစားကြမှာနော်ဝ
And then need to love by me. Yeah. And then need to love me for you to this have you. Yeah, don't be with you, no? So we have to do so, yeah. ทานนาโรโกสร้างช่องจาโกนาโมนาจมาปองโตนาจมาปองโตจโนโตติจโนโตติโรกองเตียมะโกโรกองเตียมะโกเลลาโตยูปิเลลาติยูปิ จินจาอาทุจาตามามาอีมันโดวะสิสาจาโดจาปะมาบีลุปะมาบีดาปองโดติอองโดติโกเซยะจินเยจินเซเซยะจินอะปองโดปองโดเลเมยะวา ลมยอกจาบาลมยอกจาบาสิโมตรีลูดายลูดายปกโกดายปกโกดายตะนามาตะนามาอะระมะเตยาตะมะเตยาธรรมะลมยอกจาลมยอกจาธรรมะเตยาโลดีเมเมยาโล ปิยาบาลีโรงเรียนตาดุตาดุตาดุอีมายาธรรมานุธรรมปฏิปันโนโพธิญาณเมลีญา โอเรกาเนปันสวาโตอีโลกุตตระเตยาโกมาอะโยโตยาดาจิเนเนยาญาณวีโรปิยาโลติเตตาติยา ตาริยุเมสวาปิยาปูโซโนมาปิยาอีมายาธรรมานุธรรมปฏิปัตติยาธรรมังปุเสมิเมลีนา โพลีลาเนบาวสวาโตอีลาโดกุตระเตยาโกบาอะลาลิยอโดจิเมปิยาลิยอโดจิเมปิยาเตมีโดดีเตยาโดเมอะปาโก อุสาบายเสมยาอีมายาธรรมานุธรรมปฏิปัตติยาตังกาปุเสมิมัลลีดาโพลีดานิพพานุสวาโต อีโลกุตระเตยกุบาอะเลโยโดจิเมปิปิยาดิวิโรติตังกาโยเมอะปาโกอุโซโซภาติเมปิยา อีโดบิวยาญาปุญญาจาชัญญาอิติปิริเมนิติชวีโตชาลันกาเวยาวยาลาโล
Tiếng
Tate du, o du, yo du, po cha du ne, tin du, an du, jin jan du do, wan su ma se, chain chain te ao, a mye ti ba zi da li. Ba du, ba du. Hello, Jama Chanda Jawazi.